ဗုဒ္ဓဘာသာဗုဒ္ဓကြီးကမြတ်စွာဘုရားဟောတဲ့တရားအပေါ်၌သဘောကျလို့ရည်အရှင်ဂေါရမတိအကြီးဆုံးဖြစ်တော်မူပါ၏ရဲ့အရှင်ဂေါရမတိအမြတ်ဆုံးဖြစ်တော်မူပါ၏ရဲ့ဆိုတဲ့လက်ခံတော်တယ်ဘာကြောင့်လဲထူးခြားတဲ့အကြောင်းတရားကတော့ဘုရားသူကဝိရိယဗုဒ္ဓကဝိရာကျမ်းနေမှာကျွမ်းကျင်နေတဲ့ဗုဒ္ဓတူဖြစ်တယ်သူလည်းပန္တိတူပါသူတို့ရှေးအစဉ်အလာရဝိရဉ္ဇဉ်ကိုကျွမ်းကျင်နေတဲ့ပုဂ္ဂိုလ်တွေမှာလက္ခဏာကျန်းဆိုတဲ့ကျန်းတစ်ခုကိုလည်းကျွမ်းကျင်လိမ္မာရတဲ့သဘောတစ်ခုရှိပါတယ်။ဒီတော့လက္ခဏာကျန်းဒီမှာ32ပါးသောယောက်ျားမြတ်တို့၏လက္ခဏာတော်နှင့်ပြည့်စုံနေတဲ့ပုဂ္ဂိုလ်မှန်ခဲ့ရင်ဘယ်တော့မှမှုသားစကားမပြောဘူးဆိုတာသူတို့သိယုံကြည်တယ်။ဘုရားရှင်ကိုဘုံကတွေ့ရှိလိုက်ရတဲ့အချိန်ခါမှာဘုရားရှင်၏တန်တန်တော်၌32ပါးသောယောက်ျားမြတ်တို့၏လက္ခဏာတော်တို့နှင့်တင့်တယ်ဆိုတန်ဆန်စင်တတ်တာကိုသူကိုယ်တိုင်ဖူးတွေ့နေရတယ်။ဖူးတွေ့နေရတော့ဘုရားရှင်ပြောလိုက်တဲ့စကားတွေဟာမှုသားမပါဘူး။အားလုံးမှန်တယ်ဆိုတော့သူကိုယ်တိုင်ကလက်ခံယုံကြည်တယ်။ဒါကသူ့ဘက်ကတစ်ဘက်ကကြည့်မယ်ဆိုလို့ရှိရင်ဘုရားရှင်တော်ဒီလေးသိချင်းနဲ့ကဘာတသိဟိုဘက်ကိုတော့ခိတ္တထမ်းလိုက်ပေါ့နော်။လေးသိချင်းနဲ့ကဘာတသိအတွင်မှသီလတွေကိုစင်ကြအောင်ဖြစ်ကျင်ခဲ့တဲ့သူတော်ကောင်းတစ်ဦးဖြစ်ပါတယ်။အဲ့ဒီဖြစ်ခြင်းနဲ့စင်ကြယ်တဲ့သီလတွေထဲမှာမှုသားစကားကိုမပြောကြခြင်းဆိုတဲ့သီလလည်းတစ်ခုအဖြစ်ပါဝင်ပါတယ်။မှုသားစကားကိုမပြောကြခြင်းသည်ဒီကုသိုလ်ကံတွေကအကျိုးပေးတဲ့ဘဝမှာတစ်ဖက်သားပုဂ္ဂိုလ်တွေကပြောတဲ့စကားကိုယုံကြည်စွာလက်ခံနေနော်။အကျိုးမရှိဘူးလား။အကျိုးရှိပါတယ်။အာမင်းဒီကောင်ပြောတဲ့သိယုံမနေနဲ့ကွဒီကောင်စကားကတဲ့ယုံရတဲ့လူပေါ့ကောဒါဘာဖြစ်လို့လဲယုံကြည်တဲ့စကားရှိသလားမရှိဘူးလားမရှိဘူးဘာဖြစ်လို့ယုံကြည်တဲ့စကားမရှိတယ်လို့မင်းရဲ့အကြောင်းနှစ်ချက်ရှိပါတယ်သူအတိတ်ကံကမုဒ္ဒဝါဒကံတွေကအကျိုးပေးနေတဲ့အချိန်နဲ့ဖြစ်ခြင်းဖြစ်မယ်ဒါကအကြောင်းတစ်ခုပြစ္ဆုတ်ပါမလည်းသူကလူနဲ့လှုပ်ပြီးတော့မုဒ္ဒဝါဒတွေကိုရေလိုသုံးနေတဲ့ပုဂ္ဂိုလ်လည်းဖြစ်ခြင်းဖြစ်လိမ့်မယ်ဒီအကြောင်းနှစ်ချက်ကြောင့်ယုံကြည်တဲ့သောစကားမရှိတဲ့ပုဂ္ဂိုလ်တဦးဖြစ်ပေါ်တတ်ပါတယ်ခုဘုရားရှင်မှာတော့အတိတ်ကပါရမီအလီလီတို့ကစီဝိုင်းပြီးကျေးဇူးပြုပေးနေတဲ့အတွက်တစ်ဖက်သားပုဂ္ဂိုလ်တွေကဒီပါရမီတော်ရဲ့ဘုန်းကအဟုန်ကြောင့်ဘုရားရှင်ပြောတဲ့စကားကိုယုံကြည်စွာနာယူကြတယ်ဒါကအကြောင်းတစ်ခုယုံကြည်စွာနာယူနိုင်လောက်အောင်ဒီကံဒီကလည်း32ပါးသောယောက်ျားမြတ်တို့၏လက္ခဏာတော်တို့နှင့်တင့်တယ်ဆိုတာတန်ဆာဆင်လျက်ပြည့်စုံအောင်တည်ထောင်ဖန်တီးပေးလိုက်32ပါးသောယောက်ျားမြတ်တို့၏လက္ခဏာတော်တို့နှင့်ပြည့်စုံတဲ့ပုဂ္ဂိုလ်ဟာလည်းဘယ်တော့မှမှုသားစကားမပြောဘူးဆိုတာကိုလောကကတစ်ဖြစ်ကြယုံကြည်ထားတယ်။ဒါကြောင့်ဒီနေရာမှာပုံနာကြီးကဝန္တာလွန့်လို့နော်။ဇေထောဘုံဂေါတမတိထောဘုံဂေါတမဘုံဂေါတမရှင်ဂေါတမတိဇေထောအကြီးဆုံးဖြစ်တော်မူပါ၏။ဘုံဂေါတမရှင်ဂေါတမတိဇေထောအသာဆုံးအမြန်ဆုံးဖြစ်တော်မူပါ၏။ဝန္တာလွန့်လို့ရှောက်တယ်။ဒီလောက်နဲ့မကျင်တဲ့သေးဘူးသူကဘာဆက်လျှောက်တယ်လဲ။အဘိက္ခန္တံဘောဂောဓမ္မအဘိက္ခန္တံဘောဂောဓမ္မဘောဂောဓမ္မအိုရှင်ဂောဓမ္မအဘိက္ခန္တံတရားတော်သည်အလွန်နှစ်သက်ဖွယ်ရှိပါဖြင့်စွာဘောဂောဓမ္မအိုရှင်ဂောဓမ္မအဘိက္ခန္တံတရားတော်သည်အလွန်နှစ်သက်ဖွယ်ရှိပါဖြင့်စွာဒီတရားမျိုးသူကအခုမှကြားဘူးလားနော်သိပြီတော့နှစ်သက်သွားတယ်အရှင်ဂောဓမ္မအရှင်ဂောဓမ္မဟောကြားလိုက်တဲ့တရားဒီသည်အလွန်နှစ်သက်ဖွယ်ရှိတော်မူပါပြီလေအရှင်ဂေါရမဟောကြားတဲ့တရားဒီသည်အလွန်နှစ်သက်ဖွယ်ရှိတော်မူပါပြီလေဆိုပြီးတော့လျှောက်ထားတယ်။ဒီလျှောက်ထားတဲ့အချိန်ခါမှာသူကဥပမာလေးတွေနဲ့တန်ဆာဆင်ပြီးတော့ဆက်လက်ပြီးလျှောက်ထားပြန်တယ်။တရားဓာပိဘောဂရမနိကုသိတဝါဩဂုဇိယပရိစ္ဆာနဝဝိဝရိယမုံလာတဝမကအာသိခိယအနကာရိဝတေလပိသောတန္တရိယသခုမန္တရူပဏိတခန္တိတိ။ဘောဂရမအိုရှင်ဂေါရမနိဂုတိတဝမှောက်ဝေထအတ္တအယဝုဒ္ဓကိုမူလီဩကုဇိယတရားထပိလံ၍ပြလိုက်သည်တကယ်သို့၎င်းယေဩတောမှောက်ထားတယ်မှောက်ထားတဲ့ယေဩကိုလံပြလိုက်တဲ့ပုံစံပဲနော်နိဂုတိတဝမှောက်ထားတဲ့ဩကုမူလီဩကုဇိယတရားထပိလံ၍ပြလိုက်သည်တကယ်သို့၎င်းပဋိသန္နံဖုံလံပဋိသန္နံဝဖုံလံထအတ္တအယဝုဒ္ဓကိုမူလီဝိဝရိယတရားထပိဖွင့်လျင်ရပြလိုက်ပြီတကယ်တို့၎င်းမုံလတဝလမ်းမှနေသောပုဂ္ဂိုလ်အမူလီမက္ခံလမ်းမှကိုအာသိခိယတရားထပြီးပြောပြလိုက်ပြီတကယ်တို့၎င်း
အန္တဂါရီဝမိုင်မောင်းနေနိုင်မှုလေတိလပိဇောတန်စီမိတန်ဆောင်ကိုဒါရိယသက္ခုမန္တောမျက်စိအမြင်ရှိကြတဲ့ပုဂ္ဂိုလ်တို့သည်ရူပန်ဤအစဉ်ယူပါယောအမျိုးမျိုးတို့ကိုတက္ခတိတွေ့မြင်ကြပေကုန်လတ္တဣတိဤသောနှလုံးပတ်၍တိလပိဇောတန်စီမိတန်ဆောင်ကိုဒါရိယတယထာပိထုံးညိကင်ဆောင်၍ပြလိုက်ပြီတကဲ့သို့၎င်းအရှင်ဂေါရမမှုတ်ထားတဲ့အိုကိုလှမ်းပြလိုက်သလိုဖုံးလွှမ်းထားတဲ့အရာဝတ္ထုကိုဖွင့်နှင့်ပြလိုက်သလိုလမ်းမှနေတဲ့ပုဂ္ဂိုလ်အဒီလမ်းကသွားရမယ်လို့လက်ဆွတ်ပြီးလမ်းမှန်ကိုညွှန်ကြားပြလိုက်သလိုမျက်စိအမြင်ရှိတဲ့ပုဂ္ဂိုလ်တွေဟာယူပါယုံအမျိုးမျိုးကိုတွေ့မြင်ကြလိမ့်မယ်ဆိုတဲ့ဥတီချက်ဖြင့်အမိုက်မောင်းနဲ့မှစီမီတန်ဆောင်ကိုထွန်းညိကင်ဆောင်ပြီးပြလိုက်သလိုပဲဧဝမေဝံဘောတံခောတမေနအနေကပရိယယေနဓမ္မောပကတိတောဧဝမေဝံဤဥပမာအတုပင်လင်းဘောတံခောတမေနအရှင်ဂေါရမတိအနေကပရိယယေနတဘာမကမြားပြားလှစွာသောအကြောင်းပရိယအဖြစ်ဓမ္မောတရားတော်များကိုပကတိတောထင်ရှားပြတော်မူအပ်ခဲ့ပါပေ၏ဒီဥပမာအတိုင်းပဲအရှင်ဂေါရမတိတဘာမကမြားပြားလှစွာသောအကြောင်းပရိယအဖြစ်တရားတော်ကိုဟောကြားပြတာဆုံးဆုံးမှတော်မူပါပေတယ်နော်တရားတော်အပေါ်နဲ့ကျင့်တတ်သွားတယ်ဧသဟံဗုဒ္ဓံဂေါတမသရဏံကိသမိဓမေသဘိက္ခုတံကိသဧသဟံထိုဘုရားတိတော်သည်ဘဂဝန္တံဂေါတမရှင်ဂေါတမကိုသရဏံကိုခွဲလီလျံပေါ်မိခွဲရာဟု၍ကိသမိယုံကြည်သိမှသိကပ္ပဤဓမ္မေသမေဖို့နိဗ္ဗာန်ဓမ္မခံဟုစရံထင်ပေါ်တရားတော်မြတ်ကိုလည်းပဲတရဏံကိုခွဲလီလျောင်ပေါ်မိခွေရာဟု၍ကိသမိယုံကြည်သိမှသိကပ္ပဤဘိက္ခုတံကိသရှိအောင်ထင်ပေါ်ရိယတံဃာတော်မြတ်အပေါင်းကိုလည်းပဲတရဏံကိုခွဲလီလျောင်ပေါ်မိခွေရာဟု၍ကိသမိယုံကြည်သိမှသိကပ္ပဤတရဏဂုံဘယ်နှခုလဲဒီကကြီးတွေဒီကမကြီးတွေတရဏဂုံဘယ်နှခုလဲဟမ်နံပါတ်1ကဗုဒ္ဓနံပါတ်2ကမလီပါဖိုလီပါနိဗ္ဗာန်ပရိယဆိုတဲ့စေရံသောတရားနံပါတ်3ကြတော့အရိယတန်ခါတဲ့ပေါင်းလိုက်တော့ဘယ်နှခုလဲ3ခုအဲ့ဒီထဲမှာမင်းကြီးတို့မင်းကလေးတို့ပါလားဟမ်ဘိုးတော်ရောပါလားမေတော်ရောပါလားမပါတော့သူတို့ကတရဏဂုံ3ပါးရဲ့ပြင်ဘက်မှာရှိသလားတရဏဂုံ3ပါးထဲမှာရှိသလားတရဏဂုံပြုံး3ပါးရဲ့ပြင်ဘက်မှာရှိတဲ့ပုဂ္ဂိုလ်တွေကိုကိုယ်ကိုယ်လီလျောင်ပေါ်မိခွေရအဖြစ်နဲ့ယုံကြည်သိမှသိကခဲ့ရင်မူလဆောက်တည်ထားတဲ့တရဏဂုံဒီအလိုလိုပြည့်စုံသွားတယ်တဲ့နော်တရဏဂုံတန်ဖိုးရှိသေးလားမရှိတော့တရဏဂုံရဲ့3ပါးရဲ့ပြင်ဘက်မှာရှိတဲ့ပုဂ္ဂိုလ်တွေကိုသွားပြီးတော့ကိုယ်ကိုယ်သိကမိလို့နော်အချင်းဘုန်းကြီးတော်တဲ့နေခြင်းခတ်တကတယောက်ကဂတိကတ္တလာမေးတယ်။သူကရန်ကုန်အတွင်းရင်ယုံမှဝန်တန်းတူဦးလို့တော့ပြောတယ်။ဝိဇ္ဇာရိဟာ30ဘုံနဲ့မှာဘယ်ဘုံနဲ့ပါတယ်ဖေရတဲ့။ဘယ်နဲ့တော့ဒီကကြီးတွေဘယ်လိုကြဘူးလဲ။ဟမ်30ဘုံနဲ့မှာဘယ်ဘုံနဲ့ပါလဲဆိုတော့ဖေရကလည်း30ဘုံဟောထားတာဝိဇ္ဇာဘုံဆိုတာတိတန်ဟောထားတာရှိလား။မရှိပြန်ဘူးခက်ဘုံကနော်။ဒရုံလေးတော့ခက်ပါတယ်။ဒရုံလေးခက်တယ်ဆိုတာကဘုန်းကြီးတို့ကျေးဇူးတော်ရင်ဖြစ်တဲ့ဂန္ဒီတော်ဘုရားကြီးကအမေ့ရှိတယ်။မသိတဲ့လူတွေကပြောတော့နားမလဲတဲ့လူတွေကယုံကြတယ်ဟုတ်တယ်မလား။ခုဒီမှာဆိုင်ဒီမှာဘိုးဘအောင်အယုတ်ကလေးတွေပကြီးကရေးဆွဲပြီးတော့ရောင်းနေတဲ့ဓာတ်ပုံတွေတကိုင်းတွေမြင်ဘူးကြလား။အဲ့ဒီပကြီးကရေးတဲ့ဆရာကသူကိုယ်တိုင်ဘိုးဘအောင်ကိုသူမြင်ဘူးလား။ဘိုးဘအောင်ကဒီလိုဝှုပ်ဖြူစင်ကြယ်လေးနဲ့တချို့ကြတော့အသာကိုခစ်ပြောင်းသွားတာကိုကတရားထိုင်တဲ့ခစ်ရောက်တော့ရှေ့တုန်းကဘိုးဘအောင်နဲ့နောက်ဘိုးဘအောင်မတူတော့ဘူးရှေ့တုန်းကဘိုးဘအောင်ဘုန်းကြီးတို့ငငယ်ကမြင်မှုတာကတောင်ဝေးလေးနဲ့မတ်တရက်ပြီးတော့ထောက်ထားတယ်ခေါင်းမောင်းမောင်းပိတ်ချူလေးစီးထားတယ်ပရိလေးက11မှာဆွဲထားတယ်နောက်နည်းနည်းလေးသူကတရားထိုင်တဲ့ခစ်တွေကခစ်စားလာလို့မသိဘိုးဘအောင်လည်းပုံစံပြောင်းသွားတယ်တမလင်ခွေထိုင်ပြီးတော့သူကမျက်စိမှိတ်ပြီးတော့ဝှက်ပြူစင်ကျင်းနဲ့ပရိစိတ်ထားတဲ့ပုံဖြစ်သွားပြန်တယ်ပုံပြောင်းမသွားဘူးလားရောက်တယ်အဲ့ဒီလိုဘိုးအောင်ကဒီပုံတိုင်းမှာပဲဆိုတာကိုပကြီးရေးတဲ့ဆရာကသိမြင်ဘူးသလားမမြင်ဘူးပါဘူးလူတွေကသူကယုံထင်ကြောင်ထင်ဖြစ်အောင်သူတို့ကစီဝါရီဓမ္မအနည်းနဲ့လက်ခွဲတစ်မျိုးပါနော်နောက်ဘိုးဘောအောင်လည်းသူ့ကိုကိုယ်ဝယ်ရှိကပါကိုယ်ဝယ်ရှိကလို့ရှိရင်ဘလောက်ချမ်းသာလိမ့်မယ်လို့လိုက်ပြီးတရားဟောနေတာကိုရှိလားမလုပ်ပါဘူးဘိုးဘောအောင်ကလည်းဘာမှမလုပ်ဟုတ်တယ်မလားဘလူးမှလည်းမမြင်ဘူးအဲ့ဒီတော့ကိုကပါဇက်ကလှုပ်ယူတဲ့ဘိုးအောင်ဖြစ်နေတယ်နော်ဒ
ဒါကြောင့်တော်တော်လေးတော့ခက်တယ်အလားတူပဲဘုံမင်းကောင်တို့ဘာလို့လဲဒီတိုင်းပဲတချိန်ဘုန်းကြီးဟိုရှိကုန်ပြမယ်တရားစခန်းလေးတစ်ခုကျင်းပါတော့ကိုရီးယားဆိုတာအမျိုးသမီးတယောက်ကရောက်လာပြီးတရားဆွနေခြင်းလို့ဘာလဲဆိုရောက်လာဘာတရားတွေနဲ့ဆွနေခြင်းတည်းမေးကြည့်တယ်ဗမာပြည်မထေရဝါဒဟာထေရဝါဒစစ်စစ်မဟုတ်ပါဘူးလို့ရောနှောနေတယ်တဲ့ဘာဖြစ်လို့လဲသူ့ကိုမေးကြည့်တယ်ရှိရုံကုန်းတော်ပေါ်မှာသူတက်သွားတယ်တဲ့။နတ်ရုပ်တွေလည်းတွေ့တယ်တဲ့။ဟိုမှာတင်မလင်ကိုကြီးနဲ့ထိုင်နေတဲ့ပုံကြီးတစ်ခုလည်းတွေ့ခဲ့တယ်တဲ့။အမျိုးသမီးကဟိုကျောက်တိုင်တစ်ခုနဲ့တွေ့ပါတယ်။ဘာတောင်းခေါ်မလဲ။တနင်္ဂနွေတောင်းလားဘာတောင်းလား။အဲ့ဒီကျောက်တိုင်တစ်ခုချင်းရင်းမှာတင်မလင်ကိုကြီးထိုင်ပြီးတော့နေတဲ့ဘိုးမင်းကောင်ရဲ့ပုံကြီးကိုသူကသွားတွေ့တယ်။တွေ့တော့ဘုန်းကြီးကလည်းအဲ့ဒီပုံနှန်းကိုတတိထမ်းမိတာအကြောင်းတစ်ခုရှိပါတယ်။ဒီချိန်မှာဘုန်းကြီးကအဲ့ဒီပုံနှန်းဘာတွေလုပ်နေတယ်လို့ဆိုပြီးလူတွေကဘုန်းကြီးကလည်းအကဲကတ်တဲ့အနေနဲ့ရောက်ရပ်ပြီးတော့စောင့်ကြည့်တယ်။ရိုးတဲ့နဲ့ရှ िख ိုးလိုက်တာရှ िख ိုးပြီးတဲ့အချိန်ကကျတော့အဲ့ဒီထိုင်နေတဲ့ပုံတော်ရဲ့လက်ကြားလေးကိုစစ်ကလေးတွေသွားညှက်ပေးဘိုးမင်းကောင်ကစစ်ကလေးတောက်သလားမတောက်လားဒါတော့မပြောတတ်ဘူးနော်သူလုံနေပုံပြောပါတယ်ဒါကြောင့်ဥစ္စလို့ထေရဝါဒဗုဒ္ဓဘာသာဆိုတော်လဲတကယ်စင်ကြယ်နေတဲ့ထေရဝါဒဗုဒ္ဓဘာသာမဟုတ်ပါဘူးဆိုပြီးသူကဆွဆွဲတယ်နောက်တစ်ခုသူကဘာပြောလဲဥပမာရေလောင်းနေတဲ့ဟာဒီသူကလှမ်းပြီးမြင်းနေဒီကကြီးတွေနည်းနည်းစဉ်းစားကြနော်24နှစ်ရင်ကလပ်ပလုံးဒီကကြီးတွေအိမ်မှာရင်ချိုးကြတယ်လားအဲ့ဒီရှိရကုန်ဘုရားစနေတော်လို့ရဟုတော်တို့ဘုရားကတော့သိမသက်တာဘူးနော်နေပူကြတဲ့မှာ24နှစ်ရင်ကလပ်ပလုံးတရင်သုံးရတယ်အဲ့ဒါတယောက်ပြီးတယောက်တက်စီဆိုပြီးတော့ဒီကရေလာပြန်ပြီနောက်တယောက်ကလည်းတက်စီဆိုပြီးတော့ရေပူသွားတော့ပြန်ပြီနောက်တယောက်ကလည်းတစ်ခါလာပြန်ပြီတက်စီတယ်အဲ့ဒီတက်စီပြင်သူတို့ကဘာပြီးထက်ဆင်လိုက်သေးတယ်ဘုရားကရေထမ်းပြီးရောင်းတဲ့လူကိုဆူလေးကောင်းကောင်းတောင်းပေးပါနော်တဲ့သူတို့ကိုယ်တိုင်ဆူတောင်းအမ်းမရလို့သူများကိုယ်တော်မှလိုက်ပြီးတော့ဆူတောင်းခိုင်းသေးတယ်ဒီတော့တကယ်ကြီးဒီစဉ်းစားကြည့်ပေါ့သက်တော်တင်ရှာဘုရားလို့တကယ်တမ်းယုံကြည်သိမှတ်ကိုယ်ွယ်စိတ်ကမှမှအကျိုးရှိတယ်သက်တော်တင်ရှာဘုရားကို24နှစ်ကာလပတ်လုံးဒီလိုပဲညီလောင်းမလားဟမ်စဉ်းစားကြည့်လားကိုယ်ကိုယ်ကို24နှစ်ကာလပတ်လုံးအဲ့ဒီလိုဘယ်နှခါများရေချိုးဘူးလဲဟမ်ဒါကြောင့်နည်းနည်းစဉ်းစားပါမှန်ကန်တိကျတဲ့ကိုယ်ကိုယ်စိတ်ကမှုမဟုတ်ဘူးဆိုပြီးဒီမျိုးသမီးကဆွဆွဲသွားတယ်ဆွဆွဲတော့ဘုန်းကြီးတို့ကဘာပြောမလဲခပွဲကိုလှည့်လိုက်တော့လေဟိုမှာနတ်ယောက်ကြီးတခုရှိနေပြန်တယ်အဲ့ဒီနတ်ယောက်ကြီးကလည်းဘယ်တော့နဲ့ကဒီနတ်ကဒီမှာရှိတယ်ဆိုတာကရာဇဝင်လေးနဲ့ပဲနော်အဲ့ဒီနတ်ယောက်ရှိမှလည်းဗာရီချထားတယ်ကြောက်တုံးလေးတွေချထားတယ်ကြောက်တုံးချပြီးတော့ကုန်းဝန်ချလိုက်ကြောက်တုံးစီမလိုက်ကုန်းဝန်ချလိုက်ကြောက်တုံးစီမလိုက်အဲ့ဒီပုံစံနေရာလေးဒီတပုံကြီးဖြစ်နေတယ်ဒါကြောင့်သူကကိုယ်ခွေစိတ်ကမှုကယရနာသုံးပါးရဲ့ပြင်ဘက်မှာရှိနေတာတည်းကိုသွားပြီးကိုယ်ခွေစိတ်ကနေရင်မူလဆောက်တည်ထားတဲ့တရဏဂုံတိအလိုလိုပြည့်စည်တဲ့အတွက်ဘုရားကလည်းကိုယ်ခွေစိတ်ကတည်းယရနာသုံးပါးရဲ့ပြင်ဘက်မှာရှိနေတဲ့ပုဂ္ဂိုလ်တွေလည်းကိုယ်ခွေစိတ်ကတည်းဆိုတော့အဲ့ဒီကိုယ်ခွေစိတ်ကမှုတည်းစင်ကြဲတဲ့ကိုယ်ခွေစိတ်ကမှုတစ်ခုလို့ပြောနိုင်ပါမလားမပြောနိုင်ဘူးဘုန်းကြီးလည်းတစ်ချီထိပ်ပြီးဒီဘာထဲမှာပဲဆရာတော်တပည့်တော်အိမ်မှာဘုရားအနေကသာတင်ညာလို့ကြွတော်မူပါဆိုပြီးလာပင့်ပိတ်တယ်။ကြွတော်ဖို့လေးဆိုပြီးခွန်ကြီးလည်းအကြောင်းအဆေရောဆိုတာလိုက်ပေးလိုက်ပါလေ။ကဲအနေကသာတင်ညာဆိုတော့ကောက်ပြီးတင်လိုက်တယ်။ပန်းလေးတွေကင်ဘုရားရှင်မှာဆောင်းဆောင်ထိုင်ပြီးတော့အနေကသာတင်ညာရော။ဒီရင်နဲ့ခွန်ကြီးကလည်းအငြိမ်မနေနဲ့တော့မျက်လုံးသွားပြီးဖွင့်ကြည့်မိတယ်။ဖွင့်ကြည့်လိုက်တော့ဘုရားဘုံမှာဘုရားရှင်ဘုံမှာတဝက်တစ်ပြည့်လည်းဖြစ်နေပြီးရက်လိုကလည်းမရတော့ဘူး။ကဲကဲပြီးအောင်မယ်အနေကစားတင်ပြီးတဲ့ခါကျတော့ဘုန်းကြီးဒီနေ့တော့တရားတစ်ခုဟောမယ်လို့ဘုန်းကြီးကသူတို့ပြောတယ်ဒကာကြီးတွေဒီမကြီးတွေတရားနာကြမလားတရားနဲ့ပရိသတ်ကိုဘုန်းကြီးကမေးရတယ်နာမည်ဖျက်ရတယ်အေးဘုန်းကြီးဒီနေ့ဟောခြင်းတဲ့တရားကတော့မိမရှိခိုးသွားမကျိုးဆိုတဲ့တရားတစ်ခုတော့ဟောခြင်းတယ်လို့အဲ့တော့ဘုန်းကြီးတို့ကပ္ပိယကြီးတယောက်ကအစင်းနေခြင်းအခါကသူကဒီဝတ္ထုလေးဘုန်းကြီးပြောပြတယ်အရှင်ဖျက်ရတယ်မိမရှိခိုးရင်သွားမကျိုးဘူးဆိုတာတကယ်မှန်နေတယ်ဘယ်လိုဒီကကြီးတွေလက်ခံနိုင်မှာဟမ်လက်ခံရလိမ့်မယ်ထင်တယ်တပည့်တော်ငငယ်တုန်းကတဲ့တပည့်တော်လမိုင်းသူကလမိုင်းသားလမိုင်းမှာတဲ့လက်မြနှစ်ယောက်ရှိတယ်ယောက်ျားလူတဲ့လူကမုန်းမှုပြီးတော့ခဏခဏရန်လို့တော့ဒကမကလည်းကြားတော့စိတ်ပြက်လာတယ်စိတ်ပြက်လာတော့ဒီနေ့ဘာလုပ်တယ်အနိုင်ကျင်လို့နေအခါကျတော့ယောက်ျားကအယံမှုပြီးနှင်းခင်းပဲပလက်လှမ်းပြီးတော့ကြာကြာနာနာအိပ်ပျော်နေတယ်အဲ့ဒီသင်္ခါမှာ၃နှစ်ပိုင်းတစ်ပိုင်းယူပြီးတော့တခါတည်းပါဇက်တဲ့တဲ့ကိုတခါအတကုံရိုက်ချလိုက်တယ်ဟုတ်တယ်မလားသွားရီအကုံကျိုးသွားတယ်ကျိုးပြီးတော့အဲ့ဒါသူမိဘအိမ်ထွက်ပြေးတယ်အဲ့ဒီညနေစပြီးတခါမှဒီယောက်ျားထံလည်းပြန်မလာတော့ဘူးအဲ့ဒါကြောင့်အရှင်ဖေကမိမဝင်ရှိခွင့်ရင်သွားမကျိုးဘူးဆိုတာတကယ်မှန်နေတယ်
အဲ့ဒီပုံစံအတိုင်းပဲဘုန်းကြီးနဲ့ဒီနေ့မိမရှိခွင့်ရတာဖြစ်နေပြီလို့ဘုန်းကြီးနဲ့သွားမြမကြိုးဖြစ်မလားမသိဘူးဆိုပြီးဟောလိုက်တယ်။ဘာဖြစ်လို့လဲ။ဘုရားရှင်ဘုမမေတော်ကြီးကရောက်နေတော့ဘုန်းကြီးတို့ကဘုရားရှိခိုးတာမေတော်ကြီးရှိခိုးမြတ်တာဖြစ်နေ။အဲ့ဒါကြောင့်ကိုယ်ကိုယ်တိုင်နေကိုယ်ကိုယ်ရှိခိုးရနေမဟုတ်သေးဘူး။ဘုန်းကြီးတွေပါရောက်ပြီးတော့ဒီထက်ဒုက္ခရောက်သွားတယ်။ဒီတော့ဒီမေတော်ကြီးဆိုတာကလည်းဘသူကလှုပ်ရလူတွေလှုပ်ယူတယ်မေတော်ပါ။ဒီမေတော်ကြီးဖဲချင်းကန်းကစခဲ့တယ်ရန်ရင်ကြောင့်ကိုသူတေသနာလိုက်ပြီးလုပ်တဲ့အနောက်တိုင်းသားတွေတချို့လိုက်ပြီးသူတေသနာလုပ်ကြပါတယ်။ဘုရားမပွင့်ငင်လုံခဲ့တဲ့နေပေါင်း3000ကျော်ဟိုဘက်ကလူတွေဟာကိုယ်ကိုယ်စီကမှုနဲ့ပတ်သက်ပြီးတော့အမျိုးမျိုးကိုယ်ကိုယ်စီကကြတယ်။တောင်ကုန်ကိုယ်ကိုယ်စီကတဲ့ပုဂ္ဂိုလ်တောင်ကုန်ကိုယ်ကိုယ်စီကတဲ့ပုဂ္ဂိုလ်သစ်ပင်ကိုယ်ကိုယ်စီကတဲ့ပုဂ္ဂိုလ်စသည်ဖြင့်ကိုယ်ကိုယ်မှုအမျိုးမျိုးတွေကိုအထာရရှာဖွေကြတယ်။အဲဒီအချိန်ကမှရှေးခေတ်အခေါ်ပန်ကြနဲ့ကုခေတ်အခေါ်အနောက်ပါကစ္စတန်လို့ခေါ်တဲ့ဒေသတစ်ခုမှာသရဝတိဆိုတဲ့မြစ်တစ်ခုရှိခဲ့ဘူးပါတယ်။ဒီမြစ်ကအခြေခံစိုက်မျိုးရေးတွေမှာအလွန်ကျေးဇူးပြုတဲ့မြစ်တစ်ခုဖြစ်တော့လူတွေကဒီမြစ်ကိုကိုးကွယ်ကြတယ်။အဲဒီလိုမြစ်ကိုကိုးကွယ်ရကနေပြီးတော့ဘလူကနေသွားနှုတ်ဆော်လိုက်တယ်မသိပါဘူးနော်။ဧကန္တဒီမြစ်မှာစောင့်ရှောက်နေတဲ့စောင့်ရှောက်တဲ့နတ်တော်ရှိလိမ့်မယ်ဆိုပြီးတော့မြစ်ကိုကိုးကွယ်ရကနေပြီးတော့မြစ်ဆောင်နတ်ကိုကိုးကွယ်တဲ့အဆင့်အထိကူးသွားတယ်မြစ်ဆောင်နတ်ကိုကိုယ်ပွေရာကနေပြီးတော့နောက်ထပ်တစ်ခါဆက်ဆင်းပြီးစဉ်းစားကြတယ်။ဧကန်နဲ့ဒီမြစ်ဆောင်မြစ်ကိုစောင့်နေတဲ့နတ်တွေနတ်ထီးတော့ဟုတ်ပုံမရောနတ်မနဲ့တူတယ်ဟုတ်တယ်မလားဖြစ်ပြီးအဲဒါနဲ့မြစ်ကသွားရဝတိမြစ်ဖြစ်တော့သွားရဝတိမြစ်ကိုစောင့်နေတဲ့နတ်ကလည်းနတ်ထီးမဟုတ်ဘူးနတ်မပဲဆိုတော့သွားရဝတိနတ်သမီးနတ်သမီးဆိုပြီးဖြစ်သွားတာလူတွေလှုပ်ယူတဲ့နတ်ပါအဲဒီသူရအဲယုဆာကာလယူလျောလာတော့ဗမပါဇတ်ထဲရောက်လာတော့သူရတ္တိနတ်သမီးဖြစ်သွားတယ်ဆိုကြပါစို့နော်သူရတ္တိနတ်သမီးကိုခေါ်ရတာနည်းနည်းလေးချက်လို့လားမသိပါဘူးမေတော်ကြီးဆိုပြီးတော့အခုတော့ဗမပြည်မှာခေစားနေတယ်နော်အဲဒီသူရတ္တိနတ်သမီးဆိုတာကမြင်မှုတဲ့လူပဲနှစ်ယောက်ရှိတယ်တယောက်မှမရှိပါဘူးလူတွေလှုပ်ယူတဲ့နတ်သမီးပဲအဲဒီသူရတ္တိနတ်သမီးကိုအင်းကသားတွေသမီးတွေကိုတော့ဆင်မဆင်တော့မပြတ်တတ်ဘူးသူရတ္တိနတ်သမီးကိုတော့လက်ဝတန်းစားတဲ့အကုန်လုံးအပြစ်ဆင်ထားတယ်အမြင့်ဆင်းလိုက်လို့ရှိရင်ဘာဖြစ်မလဲဒီဘဝတက်တယ်ဆိုတဲ့ဒီအစွဲအနံ့တွေရှိကြပါရဲ့နော်ယရဏသုံးပါးရဲ့ပြင်ပမှာရှိနေတဲ့ပုဂ္ဂိုလ်တွေကိုသွားပြီးကိုယ်ကိုယ်ရှိကလိုက်တဲ့အတွက်ယရဏသုံးပါးကိုဆောက်တည်ထားတဲ့တရဏဂုံတွေအလုံးလုံးပျက်စီးသွားတယ်တရဏဂုံလည်းညှို့နှံတယ်တရဏဂုံလည်းပျက်စီးတယ်ပျက်စီးနေတဲ့ဒီတရဏဂုံဆောက်တည်တဲ့ကုသိုလ်ကံဒီစင်စင်ကြဲကြဲဖုဖုဖြိုဖြိုအကျိုးပေးနိုင်တယ်ဆိုအားရှိသေးလားမရှိတော့ဘူးဒါကြောင့်ယရဏသုံးပါးရဲ့ပြင်ပမှာရှိနေတဲ့ပုဂ္ဂိုလ်တွေကိုကိုယ်ကိုယ်စိတ်ကအချင်းဒီတဏှဂုံပျက်စီးခြင်းအကြောင်းဖြစ်တဲ့အတွက်တဏှဂုံသုံးပါးကိုကိုယ်ကိုယ်စိတ်ကနေတဲ့သူတော်ကောင်းမှန်ခဲ့ရင်တဏှဂုံသုံးပါးရဲ့ပြင်ပမှာရှိနေတဲ့အရာဝတ္ထုပုဂ္ဂိုလ်အမျိုးမျိုးကိုကိုယ်ကိုယ်စိတ်ကမှုပြုတင်တာမပြုတင်ဘူးလားမပြုတင်ဘူးဒါကြောင့်နော်ဒီမှာဝိရိယံပုံနှိုင်းကြီးကအခြေချင်းစိတ်တည်းပြောင်းသွားတယ်။ဧတဟံဘောဓံခေါ်ဓမ္မတရဏကိစ္ဆမိဓမ္မင်စဘိက္ခုတံကိစ္ဆဧတဟံထောဘယတိတော်တိဘောဓံခေါ်ဓမ္မရှင်ခေါ်ဓမ္မကိုတရဏကိုခွဲလီလျောင်းဘောမိကိုရာဟူ၍ကိစ္ဆမိယောကြည်တိမှသိကပ္ပာဤဓမ္မင်စမေဖို့နိဗ္ဗာန်ဓမ္မခံဟုစရံထင်ဘောတရားတော်မြတ်ကိုလည်းပဲတရဏကိုခွဲလီလျောင်းဘောမိကိုရာဟူ၍ကိစ္ဆမိယောကြည်တိမှသိကပ္ပာဤဘိက္ခုတံကိစ္ဆရှိအောင်ထင်ဖို့ယဟန်တံဃာတော်များအပေါင်းကိုလည်းပဲတရဏံကိုယ်ခွဲလီလျောင်းပေါ်မိကိုရာဟူ၍ကိစ္ဆမိယုံကြည်သိမှသိကပ္ပာဤအလုံးပဲနှစ်ခုလဲသုံးခုပဲတရဏဂုံသုံးပါးပဲနော်တရဏဂုံသုံးပါးရဲ့ပြင်ပမှာတည်ရှိနေတဲ့အရာဝတ္ထုတွေကိုကိုယ်ဝင်သိကပ်တယ်ဆိုတာပါလားမပါဘူးနော်ဥပဒကမံဘုံကောဓမ္မဓာရိတုဣဇတေကေပါဏုဘေဒံတရဏံကတံဘောဘုံခေါရမောရှင်ဂေါတမတိမံဖျားတပိတော်ကိုဣဇာတကိယနေ့ကိုအစပ်ပြီးဘာနုပေတံအသက်ရှိသည်မြတ်ကာလပတ်လုံးတရဏဂတံယရဏသုံးပါးကိုကိုယ်ကိုယ်စီကယုံကြည်သိမှစိတ်ကချင်းသို့ရောက်ရှိလျက်နေသောဥပါတကံဥပါတကံတယကံဟူ၍ဒါရိတုအသိမှပြုတော်မူပါမြတ်စွာဘုရားတပိတော်ကိုဒီနေ့ကနေစပြီးအသက်ထဲဆုံးယရဏသုံးပါးကိုယုံကြည်သိမှကိုယ်ကိုယ်စိတ်ကတတ်တဲ့ဥပဒကတေကအဖြစ်အတိမှပြုတော်မူပါဆိုပြီးတော့လျှောက်ထားတယ်။အဲဒီလိုလျှောက်ထားပြီးတဲ့နောက်မြတ်စွာဘုရားကသူပါဆက်လျှောက်ထားလေ။အတိဝါတိတုဇံမေဘုံကောရမောဝိရုဇံယဟောတာဝတ္တတ္တိဘိက္ခုတံကိနာ
ဘုံကရမရှင်ကရမသည်ဝိရိဇာယဝိရိဇာပြီ၌တတ္တိမိခုတံခိဏယဟန်တံဃာနှင့်အတုတံဃာဝဝတ္တဝတံဝါဆိုဝကတော်မူခြင်းကိုမေဖျားတပိတော်ဤဝတ္တဝတံဝါဆိုဝကပ္ပဟုလျှောက်ထားချက်ကိုအတိပါသိတုလက်ခံတော်မူပါယဟန်တံဃာနှင့်အတုတကဝအရှင်ကရမသည်ဖျားတပိတော်ရဲ့ဒီဝိရိဇာပြီ၌ဝါဆိုဝကခြင်းကိုလက်ခံတော်မူပါဝါဆိုဝကပ္ပဆိုပြီးတော့တပိတော်ရဲ့လျှောက်ထားချက်ကိုလက်ခံတော်မူပါဆိုပြီးသူကလျှောက်ထားနော်အတိဝါဒိတုသမိဘောင်္ဂဓမ္မဝိရိဇာယဟောတဝတ္တတတ္ထိဘိက္ခုသံဃိနာဘောင်္ဂရမရှင်ကရမတိတတ္ထိဘိက္ခုသံဃိနာယံတံဃာနှင့်အတူတကွမေဖျားတပိတော်၏ဝိရိဇာယဝိရိဇာ၌ဝတ္တဝတ္တဝါဆိုဝကတ္တမူခြင်းကိုအတိဝါဒိတုသလက်ခံတော်မူပါအရှင်ဖျားဝါဆိုဝကခြင်းကိုလည်းလက်ခံတော်မူပါဆိုပြီးတော့ဆက်ပြီးလျှောက်ထားဆက်လျှောက်ထားလိုက်တဲ့အချိန်ကကြတော့ဘုရားရှင်ဘက်ကဘယ်လိုပြုမှုတည်းအတိဝါသည်သည်ဘဂဝါဒုံနိဘာဝေနဘဂဝါဘုန်းတော်၆ပါးသခင်ဘုရားရှင်သည်ဒုံနိဘာဝေနဆိတ်ဆိတ်နေတော်မူခြင်းဖြင့်အတိဝါသည်သည်လက်ခံတော်မူ၏ဘုရားရှင်ကဆိတ်ဆိတ်နေခြင်းဖြင့်လက်ခံတော်မူတယ်ဒီဥစ္စာတကယ်ကြီးရင်ကျက်မှုတစ်မျိုးနော်ခုလိုအမတန်လေးစားတိုက်တဲ့ဆရာသမားကဲ့သို့သောဘုရားရှင်ကဲ့သို့သောပုဂ္ဂိုလ်မျိုးတို့နှင့်တွေ့တဲ့အချင်းခံမှာအကြောင်းအရာတစ်ခုလျှောက်ထားလိုက်လို့ဘာမှပြန်မပြောတော့ဘူးဆိုရင်ဆက်ပြီးတော့လေကွတ်မနေနဲ့ဟုတ်တယ်မလားဒါလက်ခံပြီဆိုတဲ့အမှန်အတိုင်းတစ်ခုပဲဘာဖြစ်လို့လဲအကျိုးမရှိတဲ့ဇာတ်တွေကိုဆက်ပြီးအချင်းကုန်ခံပြီးတော့ဘုရားရှင်တို့ပြောလို့တဲ့ဆန္ဒတမရှိဘူးဇာတ်တစ်လုံးပဲဖြစ်ပါစေအေးအေးကောင်းပြီဒီလောက်ခဏတောင်ထည့်ပြီးပြောနေဖို့မလိုဘူးစိတ်စိတ်နေလိုက်ရင်တည်းလက်ခံပြီဆိုတာယဉ်ကျေးမှုတစ်ခုပဲအဲ့ဒီယဉ်ကျေးမှုကိုဝိရိဇပုံနာကြီးကနားလည်နေတယ်နားလည်တဲ့အတွက်ဘာလို့လဲအထံခောဝိရိဇပြမဲ့တော့ဘဂဝတ္တောအတိဝါဒနာဝိတိတ်တဝါဥဒ္ဒယာတဏဘဂဝန္တံမိဝတ္တိတဝပရခိဏကတ္တဝပက္ခမိအထံခောဒုက္ခ၌ဝိရိဇပြမဲ့တော့ဝိရိဇပုံနာကြီးသည်ဘဂဝတ္တောဘုနာထောမတခင်ဖျားရှိအတိဝါဒနာလက်ခံတော်မူခြင်းကိုဝိတိတ်တဝသိရှိသည်ဖြစ်၍ဩဒယတနာနိယမထ၍ဘဂဝန္တံဘုနာ၆ပါးသခင်ဖျားရှင်ကိုအဘိဝါဒိတဝါရှိခိုး၍ပတ္တခိနံကတဝါလက်ရာဖြင့်လှဲ့လေသည်ကိုပြု၍ဝါအယောသေးပြု၍ပက္ခမိဖက်ခွာသွားလေ၏ဖျားရှင်လက်ခံတော်မူတဲ့အကြောင်းကိုသူကစိတ်စိတ်နေရင်လက်ခံပြီဆိုတာကိုပညာရှိတော်ကောင်းကနားလည်တယ်နားလည်လိုက်တဲ့အတွက်သူမလုပ်တည်းမြတ်နေရာမှသူကထတယ်ထပြီးတဲ့အချိန်ကကြတော့မှမြတ်စွာဘုရားကိုယုံကြည်စွာရှိခိုးတယ်ရှိခိုးပြီးတော့မှလက်ရာရင်လှဲ့တယ်သို့မဟုတ်အယုံသိပြုတ်ပြီးမှဖက်ခွာသွားတယ်ဒီဘိန်းလေးကတော့ဘုန်းကြီးနည်းနည်းထပ်ပြောချင်ပါတယ်အထက်ကရာကဒီနေရာမှာရှင်းဟောင်းရင်ကျမှုအစဉ်အလာလေးတွေကိုဖွင့်ဆိုထားတယ်နော်ပြီးတော့ဒီနေရာမှာမြတ်စွာဘုရားကဘာမှမပြောတာနဲ့ပတ်သက်ပြီးဘုန်းသားကြီးကနေပြီးတော့ဘုရားရှင်ရဲ့လက်ခံဘုံကိုဘယ်ဘုံဘယ်ဘက်ဘယ်နည်းနဲ့အဖြစ်သိရှိသွားတယ်ဘုရားရှင်ကိုအယုံတိဘေဘုံဘေပန်ဘယ်နည်းနဲ့အဖြစ်ပြုတယ်လဲဒီပိုင်းလေးပဲနော်အထဝိရိဇာပြမနောသဇိမေသမဏောခောတမနာတိဝတိယကာယနာဝဝါစာယဝပတိခိမေယမေငါဤမေငါအသမဏောခောတမယဟံခောရမတိမေငါအဝါငါဤလျောင်ကြချက်ကိုသစေနာတိဝတိယအကရေလက်မခံခဲ့သည်ဖြစ်အံကာယနာဝကိုဖြစ်၎င်းဝါစာယဝနှုတ်ဖြစ်၎င်းပဋိပခိပေးရပဲမြစ်လျာဤငါရဲ့လျောက်ထားချက်ကိုရှင်ခေါရမကအကရေလက်မခံမှုဆိုလို့ရှိရင်ကိုဖြစ်တော်၎င်းနှုတ်ဖြစ်တော်၎င်းပဲမြစ်တန်ရတယ်နော်ယတမပါဏအပ္ပတိခိဖြစ်တဲ့ဝအပ္ပန္တေခန္တင်ဓာရေတိတတမမိမနတဝအတိဝတေတိယတမပန္နအခြင်းအကြောင်းကြောင့်ကအပရိခိပိတဝါမပယ်မြင့်မှု၍အပန္တရေကိုတွင်း၌ခန္တီလက်ခံခြင်းကိုဓာရီတိဆောင်ထား၏ခန္တီလက်ခံခြင်းကိုဝါနှစ်တဲ့ခြင်းကိုဓာရီတိအတိမှပြုထား၏တတမထို့ကြောင့်မေငါအဝါငါဤလျှောက်ကြချက်ကိုမနတဝါစင်ဖြင့်သာလျှင်အတိဝါသိသည်တိလက်ခံ၏ဟု၍ဝိရိဇောပြမနောဝိရိဇာပုံနာကြည့်သည်အိမ်ဝင်ဤသို့အာဃာရတန်လက္ခဏကုသလတယအခြင်းအခြင်းအရာ၌ကောင်းစွာမှတ်တတ်တော့အမှတ်လက္ခဏာ၌လိမ္မာကြွန့်ကျင်သည့်အတွက်ကြောင့်ဘဂဝတ်တော်မြတ်စွာဘုရား၏အတိပါဒနာလက္ခဏာမူခြင်းကိုဟုတိတေဝသိရှိ၏သူတော်ကောင်းတွေနဲ့သို့မဟုတ်ယောသိလေးစားတတ်တဲ့ပုဂ္ဂိုလ်နဲ့စကားပြောတဲ့အချိန်ခါမှာနော်
မိမိကအချင်းညာလေးတွေကိုနားလည်တတ်တဲ့သဘောလိမ္မာတတ်တဲ့လိမ္မာကျင့်တဲ့သဘောရှိဖို့လိုပါတယ်ခုဒီနေရာမှာငါရဲ့လျောက်တတ်ချက်ကိုလက်မခံဘူးဆိုလို့ရှိရင်မြတ်စွာဘုရားကကိုယ်ဖြစ်တော်၎င်းနှုတ်ဖြစ်တော်၎င်းပမြင်မယ်ခုတော့မမမြင်ဖက်နဲ့စိတ်ဖြင့်လက်စိတ်ဖြင့်သာလည်းလက်ခံထားပြီတယ်လို့သူကဒီလိုသဘောပေါက်သွားတယ်ဘုရားရှင်ရဲ့အပြုအမူအချင်းအရာအပေါ်၌ကောင်းစွာပိုင်းခြားမှတ်တတ်တဲ့အမှတ်လက္ခဏာမှာလိမ္မာကျွမ်းကျင်နေတဲ့ပုဂ္ဂိုလ်ဖြစ်လို့ဘုရားရှင်ရဲ့လက်ခံတော်မူခြင်းကိုသိတယ်။အရှင်ဘုရားဘယ်လိုလုပ်သဘောတူလားတပည့်တော်ကြောက်နေတာပြောကြမှာဟုတ်ဒီလိုလေကွမလို့သေးလားမလို့ပါဘူးတဲ့နော်သူတို့ကောင်းနေနဲ့ယိုလင်းလေးစားတိုက်တဲ့ပုဂ္ဂိုလ်နဲ့စကားပြောတဲ့အချိန်ခါမှာအထုသတိထားမယ်အချက်ကလေးနော်အဲဒီလိုသိလိုက်တော့သူဘာလုပ်သလဲဟိုတနေ့ကဘုန်းကြီးကနာလကြီးရှင်အကြောင်းကိုပြောခဲ့တယ်ခုဒီနေရာမှာလူသားတူကိုစံထားပြီးထပ်မံပြီးပြောအောင်မယ်နော်အတ္တနာနိသိနာသနာတော်ဥထာယသတုမူနိသာသောဘဂဝန္တတခိသံဟွန်ဒိဋ္ဌဝါဒိဋ္ဌတောပဋိခိဏကတ္တဝါအာဂတကာလတောပဗုဒ္ဓိဇာတိမဟာလကယမနာနာအမိဝါဒနာတိနိနဂရောတိတိဝိဂရိတောပိဣဒာနိဝိညာတပဣဒာနိဝိညာတဗုဒ္ဓဂုဏောကာယေနဝါစာယမနတသအနေကခတောဟွန်တတောပိအတ္တိတောဟိဝဟုတဝါဝိညာကတော့နည်းနည်းရှိတယ်ဘုန်းကြီးနည်းနည်းဖြတ်ပြောမယ်နော်ဘာပြောလဲအတ္တနာမိမိနိသိနာတဏ္ဍတော်ထိုင်နေတဲ့နေရာမှာဥထာယထား၍ချစ်ခိုးပုံလေးပဲနော်ထိုင်နေတဲ့နေရာကနေပထမထားလိုက်တယ်ထပ်ပြီးတော့မှဘာလုပ်လဲဇတုတုနိသာတို့အယလိနေနာတို့၌ဘဂဝန္တဘုံတော်၆ဆုံးတကောကိုနှင့်ပြည့်စုံတော်မူသောဘုရားရှင်ကိုတက္ကေစံယုတိလေးမြတ်စွာဝန္ဒိတဝါချစ်ခိုး၍မတ်တထားလိုက်တယ်မတ်တထပြီးတော့အရာလေးမျက်နှာဆိုတော့ဘုရားရှင်ရဲ့ရှေ့တဲ့ကတစ်ချက်လက်ရဘက်ကတစ်ချက်လက်ဝဲဘက်ကနောက်တော်ကတစ်ချက်လက်ဝဲဘက်ကတစ်ချက်ဆိုကြပါစို့နော်သို့မဟုတ်လက်ရကိုအတွင်းထပ်ပြီးပတ်မယ်ဆိုလို့ရှင်ဘုရားရှင်ရှေ့တဲ့ကတစ်ချက်ဘုရားရှင်ရဲ့လက်ရဘက်ကတစ်ချက်ဘုရားရှင်ရဲ့နောက်ကျောတော်ကတစ်ချက်ဘုရားရှင်ရဲ့လက်ဝဲဘက်ကတစ်ချက်ပေါင်းလိုက်တော့ဘယ်နှချက်လဲ၄ချက်အဲ့ဒီ၄နေရာတို့မှာဘုရားရှင်ကိုရိုသေစွာရှ िख ိုးတယ်တဲ့မတ်တရပြီးမှပြန်ပြီးရှ िख ိုးတယ်ဒီကိုယ်တိုင်ချင်းကမှပြန်ထိုင်မထိုင်တော့မသိဘူးထီချင်းငါးပါတော့ညီရမယ်ထီချင်းငါးပါအယူဆကနှစ်မျိုးရှိပါတယ်တစ်မျိုးကတော့လက်နှစ်ဖက်ကချင်းနှစ်ဖက်ကနှစ်ဖူးရဲ့ဒီလိုယူတဲ့ဝါဒလည်းရှိတယ်နောက်တစ်မျိုးကတော့ချင်းလက်နှစ်ဖူးတရောင်တူးဆိုပြီးဒီလိုယူတဲ့ဝါဒလည်းရှိတယ်ချင်းနှစ်ဖက်ကိုတစ်ခုလက်နှစ်ဖက်ကိုတစ်ခုတရောင်ကိုတစ်ခုဒူးနှစ်ခုကိုတစ်ခုနှစ်ဖူးကိုတစ်ခုပေါင်းလိုက်တော့မနှစ်ခုလဲငါးခုအဲ့ဒါကိုထီချင်းငါးပါဆိုပြီးယူတဲ့ဝါဒလည်းရှိတယ်နောက်ဝါဒတစ်ခုကတော့လက်နှစ်ဖက်ကနှစ်ခုခြေနှစ်ဖက်ကနှစ်ခုနှစ်ဖူးကတစ်ခုပေါင်းလိုက်တော့ဘယ်နှခုလဲ၅ခုဘုန်းကြီးမှန်းကြည့်တာကတော့အဲ့ဒီ၅ခုမြန်ဖြစ်ကောင်းဖြစ်မလားလို့မှန်းကြည့်တယ်မတ်တရက်လိုက်တာကိုမတ်တရက်ပြီးတော့ဂုံးလိုက်တယ်ဂုံးလိုက်တဲ့အခါကျတော့လက်နှစ်ဖက်လည်းအောက်ကျမ်းမှထိမယ်သုံးဖို့မြေကြီးမှထိမယ်ခြေနှစ်ဖက်ကလည်းထိမယ်နှစ်ဖူးကလည်းထိမယ်ဘယ်နှခုဖြစ်သွားလဲ၅ခုခုသူကဒီနေရာမှာမတ်တရက်ပြီးတော့မှအရာလိမျက်နာမှာလှဲ့ပြီးတော့အဲ့ဒီပုံစံအဖြစ်မြတ်စွာဘုရားကိုယူသေးစွာရှ िख ိုးတယ်နော်ယူသေးစွာရှ िख ိုးလိုက်တဲ့အချိန်ကမှဘယ်နှကြိမ်နဲ့လို့မြေတော့တိခတ်တော်ပရခိဏကတ္တဝါတိခတ်တော်သုံးကြိမ်တိုင်းတိုင်းပရခိဏကတ္တဝါလက်ရရင်လှဲ့လေဒီကိုပြုတ်၍သုံးကြိမ်တိုင်းတိုင်းလက်ရရင်လှဲ့တယ်ဆိုတော့လက်ရတစ်ပတ်လှဲ့လိုက်ရင်၄ကြိမ်ရှ िख ိုးတယ်၄နေရာရှ िख ိုးတယ်သုံးကြိမ်တိုင်းတိုင်းလှဲ့တယ်ဆိုတော့သုံးလေးလီ12ကြိမ်တိုင်းတိုင်းရှ िख ိုးတယ်နော်ရှင်းရင်ကြီးမှုလေးတစ်ခုပဲနော်12ကြိမ်တိုင်းတိုင်းရှ िख ိုးပြီးတော့မှဘာဖြစ်လဲအာဂန္တာကာလတော်ဖျားရှင်ထံမှောက်သို့ဆက်ရောက်တော်မူလာသည့်ဆက်ရောက်လာသည့်အချိန်ခါကာလမှဘဗ္ဗုဒ္ဓီစပြီ၍ဇာတိမလကဗျမနာနာဇတ်အဖြစ်ကြီးကျယ်ချက်ကြီးကျယ်မြင့်မြတ်ချက်ကုန်သောပုံနာတို့အာအမိဝါဒနာဒီနေ့ရှိခိုးခြင်းအစရှိတဲ့လုပ်ငန်းရတုကိုနာကရောတီတီမပြုပါဟု၍ဝိဂရဟိတောတောဝါဘိကဲ့ရဲ့ဘာတော်လည်းပဲဘုရားရှင်ထံရောက်လာတဲ့အချိန်ခါကစပြီးတော့နော်ဇာအဖြစ်ကြီးကျယ်မြင့်မြတ်တဲ့အသေးအဖြစ်ကြီးကျယ်မြင့်မြတ်နေတဲ့ပုံနာတွေကိုအရှင်ဂေါတမတိရှိခိုးခြင်းခီးဥကျွန်းစိုးခြင်းအယုဒေနေရာဖြင့်ဖိတ်ကြားခြင်းတွေကိုမပြုပါဘူးစတဲ့ဖြင့်ဘယ်လိုဖြင့်ကဲ့ရဲ့မိတော်လည်းပဲဣဒံဤယခုခါ၌ဝိညာတဗုဒ္ဓဂုဏောဖျားရှိဤဂုဏောจิตုတော်တို့ကိုအမှန်အတိုင်းထုတ်ထွင်းသိမြင်ပြီးသည်ဖြစ်၏။က
ဘိုင်နာဇာကိုဖြစ်၎င်းဝါဇာယသနှုတ်ဖြစ်၎င်းမနတာဇာစိတ်ဖြစ်၎င်းအနေငယ်ခတ်တော်အကျိန်ဖုံများစွာဝန္တန်တော်ပြီရှ िख ုလျက်ပါတော်လည်းပဲအတ္တိတော်ရေဝမယောင်ရဲနိုင်သည်တလင်းဟုတ်တော်ဖြစ်၍အကျိန်ဖုံများစွာနော်ဘောလည်းဘယ်နှကျိန်ဖြစ်သွားလဲ12ကျိန်နော်12ကျိန်တိုင်တိုင်3ကျိန်လျက်ရလှက်လှက်ပြီးတော့12ကျိန်တိုင်တိုင်အကျိန်ဖုံများစွာရှ िख ုရတော်လည်းစိတ်ထဲမှာရှိခိုးလို့အားရတယ်ဆိုတဲ့သဘောရှိသလားမရှိဘူးဘုရားကိုသွားတဲ့အချိန်ခါနော်စိတ်ထားရောစိတ်နေစိတ်ထားထားတဲ့ဘုံကြီးတွေဘုံကြီးသင်ပြတာပါရှိခိုးဖျက်လှက်စကားလေးတစ်ပြောပြောနဲ့ပြုံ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 ဟိုကြည့်လိုက်ဒီကြည့်လိုက်ဒီပုံစံမျိုးဟုတ်သလားမဟုတ်ဘူးလေးဌာနမှာရှိခိုးနိုင်ရင်ရှိခိုးစွန့်နိုင်ရင်ရှစ်ဌာနမှာရှိခိုးရင်ပေါင်းများစွာရှိခိုးတော်လဲစိတ်ထဲမှာတင်းတင်းမှုရောင်ရဲမှုရှိရမလားမရှိရဘူးယောသည်လေးစားတဲ့စိတ်ထားဆိုတာဒီလိုရှိရတယ်ကောင်းမှုကုသိုလ်ဆိုတာဒီလိုယိုယိုတည်တည်ပြုရတယ်ဟိုနေရာမှာတက်စီတဲ့ရေသွဲလုံးလိုက်ပြန်ပြီဟိုနေရာမှာတက်စီတဲ့စီမီပူဇော်လိုက်ပြန်ပြီဟိုနေရာမှာတက်စီတဲ့ရှာမီပူဇော်ပြန်ပြီတက်မစီတော့ဘာဖြစ်လဲဘာမင်းဖြစ်သွားမလဲဟမ်ခင်ဗျခင်ဗျအဲ့ဒါကမိမိအကျိုးအတွက်မျှော်လင့်တောင်းတနေတာဘုရားရှင်ကရိုသေလေးစားတဲ့စိတ်ထားဖြင့်ပြုတဲ့အပြုအမူမျိုးဟုတ်သလားမဟုတ်ဘူးနော်ဒီတော့ဒီနေရာမှာပုံနာကြီးကတော့ဘာမှမမျှော်လင့်ပါဘူးဘုရားရှင်ကတကယ်ကြည်ညိုသွားတယ်တကယ်လေးစားသွားတယ်တကယ်မြတ်လို့သွားတယ်အကျိန်ဘောများစွာရှိခိုးလိုက်ရတော့လဲစိတ်ထဲမှာတင့်တင့်မှုယုံရမှုဘယ်တော့မှမဖြစ်ဘူးမဖြစ်တဲ့အတွက်ဘာလို့လဲသဒ္ဒနခသမောဒနာသမုဒ္ဒလဣဇလိပက္ခေရှာတိရတမေပရိဌာပိတဝါယာဝတ္တနာဟုိတယောတာဝပတိမူခောဝပတိမူခောယေဝအပကေမိတဝသဒ္ဒနာဝိတယံဝိဇန္ဒဌာနေဝန္ဒိတဝပကမိကောင်းလိုက်တဲ့ဘုန်းကြီးတို့ကတော့သဘောကျလွန်းလို့နော်အေးလေသဘောကျမှာပေါ့လေတို့ကတော့အရှိခိုးခံရတဲ့ဘက်ကဘုဟုတ်တယ်မလားဒီလိုတော့မပြောနဲ့နော်ဒီမှာဘုန်းကြီးကသဘောကျတယ်ဆိုတာယုံတိလေးစားမှုကိုပြောတာပါနော်အတ္တိတော်ရေဝမယုံရဲနိုင်သည်သားလည်းဟုတ်တော်ဝါဖြစ်၏ဓတနခသမောဒနာသမုဒ္ဒလံဆေကျုံးသောလက်တို့ဖြင့်စူပေါင်းဝင်ထပ်အပ်သောလက်အုပ်အင်းစလိန်လက်အုပ်ကိုပက္ခရှာချီမြောက်၍လက်ဘယ်နှချောင်းလဲဆေကျုံးဘုန်းကြီးငငယ်လုံးကတခါကြီးတယောက်ပြောတာကြားဘူးတယ်တပည့်တော်တို့ကလက်ကိုးချောင်းမပြားတယ်ဘာဖြစ်လို့လဲတချောင်းပြန်နေလို့တဲ့ဟုတ်တယ်မလားဘုန်းကြီးမလက်ကဘယ်နှချောင်းလဲဆယ်ကျောင်းအဲ့ဒီလက်ဆယ်ကျောင်းမပြတ်တဲ့ပုဂ္ဂိုလ်ဖြစ်ခရင်ဆယ်ကျောင်းဒီလက်ဆယ်ကျောင်းนี่ဘာလို့ခုတ်လဲဟမ်ဘာလို့ခုတ်လဲလက်ဆယ်ကျောင်းကိုကြာဘူးကတော့လက်အုပ်ကလေးပြုတ်လို့ပြီးတော့ဘုရားကိုရှိခိုးဖို့ကြီးကျောင်းမို့လားမဟုတ်ပါဘူးနော်ဒီနေရာမှာလက်ဆယ်ကျောင်းကဘုရားကိုရှိခိုးဖို့အတွက်ဖြစ်လာတာကောင်းမွန်ကိုယ်တော်လို့ဖို့အတွက်ဖြစ်လာတာဒီလိုစိတ်ထားရတယ်နော်ဘယ်နေလို့ဒီကကြီးတွေထားနိုင်လားဟမ်ဟုတ်ပြီဟုတ်ထားနေမှာပေါ့ဟုတ်တယ်မလားကဲဓတနခသမောဒနာသမုဒ္ဒလံဆေကျောင်းတော်လက်တော်ကိုစူပုံးမြောက်ချင်းရင်ထပ်အပ်တော်အင်းစရင်လက်ကုတ်ကိုပက္ခေရှာချီမြောက်၍သီရတမေဥခေါင်းထဲ၌ပဋိဌာပိတဝါတည်စေ၍လက်ဆက်ပြားလေးရောရှိလိုက်တယ်ချီမြောက်လိုက်တယ်ချီမြောက်ထားတဲ့ဒီလက်ကိုဘယ်မှာထားလဲဥထိတ်ထဲမှာထားတယ်ထားပြီးတော့ဘာလုပ်တယ်ယာဝတ္တနာယာဝအကျင့်မြတ်လို့သောကလပလုံးတတနာဝိတယောဖျားရှင်မြင်လောက်တဲ့နေရာအယတ်ဒီအတ္တိရှိဓာဝထုဖျားရှင်မြင်လောက်တဲ့အယတ်တို့တိုက်အောင်ပฏิမူခောရေးဝဖျားရှင်ဘက်တို့မျက်နှာမူလျက်သာလျှင်ဖျားရှင်မြင်လောက်တဲ့နေရာအတ္တိဖျားရှင်ဘက်ကိုကြောခိုင်းပြီးထွက်သွားတဲ့ပုံစံမျိုးဟုတ်သလားမဟုတ်ဘူးကြောခိုင်းပြီးကောလံကောလံနဲ့စကားလေးတစ်ပြောပြောနဲ့သွားတဲ့ပုံစံကဟုတ်သလားမဟုတ်ဘူးဖျားရှင်ဘက်ကိုမျက်နှာမူလျက်သာလျှင်ဘာလို့လဲအဘဂိအဘဂမိတဝနောက်သုံးဆုံးခွာ၍ဒသနဝိတယံဖျားရှင်မြင်တော်မူနိုင်တဲ့အယတ္တိသာကိုဝိဇဟနဌာနေဆွလွတ်နိုင်တဲ့အယဆွလွတ်နိုင်တဲ့နေရာ၌ဖျားရှင်မြင်လောက်တဲ့အရာကိုဆွန့်သွားနိုင်တဲ့နေရာဒါကိုတနည်းပြောရင်တော့ဖျားရှင်ပဂတိသောမျက်စိတော်ဖြင့်မမြင်လောက်တဲ့နေရာပေါ့နော်အဲ့ဒီနေရာရောက်တော့ဘာဖြစ်လဲဝန္ဒိတဝနောက်ထပ်တဲ့ချိန်ထမှန်ရှိခိုး၍ပက္ခမီဖက်ခွာသွားလေ၏ဟိုဒီနေ့ကဘုန်းကြီးပြောတဲ့အတိုင်းပဲနော်ဘုရားရှင်မမြင်တော့တဲ့နေရာရောက်တဲ့အချိန်ကကြတော့မှသေသေးချာချာဘုရားရှင်ရှိရဘက်ကိုလှမ်းမြှော့ပြီးတော့တချိန်တက်ရှိခိုးတယ်ရှိခိုးပြီးမှထွက်ခွာသွားတယ်နာလာဂိရိစင်ကြီးပြုတ်လို့တဲ့ပုံစံနဲ့မတူဘူးလားစင်ကြီးလည်းပြုတ်လို့တဲ့ဝိရိဇာပုံနာကြီးလည်းပြုတ်လို့တဲ့ဆိုလို့ရှိရင်ဒီနေ့တရားနာပရိသတ်တွေကလှုပ်ဖို့တော့မကောင်းဘူးလားကောင်းပါတယ်မိမိတို့
ကုသိုလ်ဆိုတာယူတတ်မယ်ဆိုရင်ကုဒီကုသိုလ်မျိုးကြည့်ပေါ့ပတ်စံဘယ်နှပြားမှကုန်လဲမကုန်ပါဘူးမိမိစိတ်ဓာတ်လေးကိုပြုပြင်ပြောင်းလဲတတ်တာနဲ့ကုသိုလ်တရားတွေများစွာမရနိုင်ဘူးလားရနိုင်နေနော်အဲဒီလိုဖဲ့ခေါ်သွားပြီးတော့ဝိရိသဗုဒ္ဓကြီးကမလုပ်သွားလဲမြတ်စွာဘုရားကိုဝိရိသပြီးမှဝါဆိုဘကပ်ဖို့လျှောက်ထားတယ်။လျှောက်ပြီးတဲ့အချိန်ခါကျတော့ပြဿနာကပေါ်လာပြီးမြတ်စွာဘုရားဝိဘက်တော်အကြောင်းကုမရောက်တယ်နော်။ဒီနာခောပန္နာတမယေနဝိရိသဒုဗ္ဗေကဟောတိတွိဋ္ဌိကတိတ္တိကတရာကဥဒ္ဒနာသုကရာအုံစေနပကေနယပိတော။ဒီနာခောပန္နာတမယေနထိုအချိန်ခါကာလ၌ကဝိရိသဝိရိသပြီးသည်ဒုဗ္ဗေကရာခဲ့သောဆွမ်းရှိသည်ဒုဗ္ဗိခရခဲ့သောဆွရှိသည်ဝါငံမုခုံးပါ၍နေသည်ဟောဒီဖြစ်၏ဒုဗ္ဗိခန္ဓာသမင်းရဖို့ရန်အလွန်ခက်ခဲနေတဲ့ငံမုခုံးပါနေပြီဒွိဟိတိကမေယအန္တော်ရှင်ယအန္တော်ဆွမ်းယအန္တော်မယအန္တော်ဟုနှလုံးနှခွဖြင့်အသက်မွေး၍နေရသည်ဟောဒီဖြစ်၏မနေ့မိုးနေ့ဒုဗ္ဗိခလိပိုက်လိုက်တယ်ယောနဲ့ဆွမ်းခံကြည့်လိုက်တယ်ဒီနေ့ဆွမ်းရမလားမရဘူးလားစိတ်ထဲမှာနှခွဖြစ်နေတယ်မရဘူးဆိုလို့ချင်းသမီးကလည်းမစားတော့ဘူးဆိုဒီနေ့သိမ်းမြဲသိမ်းမလားရှင်မြဲရှင်မလားဆိုပြီးစိတ်ထဲမှာလည်းနှစ်ခွက်ဖြစ်နေတယ်ဒီနေ့ယောဂီတွေအဲ့ဒီလိုစိတ်ထားမျိုးရှိရလားဘလောက်ကောင်းလဲဟမ်တရားအထုတ်ဖို့ဘလောက်ကောင်းလဲဟိုမှာသူတော်ကောင်းတွေအဲ့မှာသူတော်ကောင်းတွေကဘယ်လိုလဲဘုရားရှင်လည်းပါတယ်ယဟန္တာဒီနေ့တကွာအရိယာသူတော်ကောင်းကဘလောက်ရှိလဲ900အစင်တဲ့အလွန်မြင့်မားနေတဲ့ပုဂ္ဂိုလ်တွေပါအဲ့ဒီထဲမှာအစင်တဲ့အမြင့်ဆုံးဖြစ်တဲ့အရှင်သာရိပုတ္တရာနဲ့အရှင်မဟာမောက္ခလန်တို့လည်းပါကြပါတယ်တကယ်ချမ်းသာကြွားရတဲ့သူတော်ကောင်းကြီးတွေပါအဲ့ဒီသူတော်ကောင်းကြီးတွေကဒီဝါတွင်းမှာဘယ်လိုဖြစ်နေကြလဲဒီနေ့ဆွမ်းရမလားမရဘူးလားဒီနေ့ပဲသေးမလားရှင်မလားဆိုပြီးဒီလိုစဉ်းစားယူရလောက်အောင်ငတ်မခေါင်းပါနေတဲ့ဒုဗ္ဗိကန္ဓရကနဲ့တော့ကြုံနေကြပြီနော်သင်တန်ထေကဖွေးဖွေးဖြူတော့လူရောကောင်းရောရှိသည်ဟောဒီဖြစ်၏လူရောကောင်းရောတွေကိုဖိုးဖိုးဖြူနေတယ်ဆိုတာကငတ်မခေါင်းပါပြီးသေသွားတဲ့လူတွေရဲ့အလောင်းကိုမချနိုင်တဲ့အတွက်အလောင်းတွေဟိုနေရာပြစ်ထားဒီနေရာပြစ်ထားပြီးတော့နောက်ဆုံးအလောင်းတွေကအသားတွေအကျော်တွေကုန်ခန်းသွားတဲ့အချိန်ကမှအယိုးပဲကျန်တော့အယိုးတွေကဖိုးဖိုးဖြူပြီးတော့ဟိုနေရာမှာလည်းအယိုးတွေဒီနေရာမှာလည်းအယိုးတွေဖြစ်တယ်ဒါကအကြောင်းတစ်ခုနောက်အကြောင်းတစ်ခုကတော့ကောင်းစပါးတွေကိုဖလန်းမျိုးဆိုတဲ့ပိုးတွေကထိုးလိုက်တဲ့အတွဲစပန်းထန်တွေကြည့်လိုက်ရင်လည်းအကုန်လုံးကဖိုးပြီးဖြူနေတယ်နော်လူရောကောင်းရောတွေအကုန်လုံးဖိုးပြီးဖြူနေတယ်တလကဟုတ်တဆီတံမိတ်ဖြင့်ခွဲတန်းချရွယ်အတမွေးရဒီဟုတ်ဒီဖြစ်ရှင်းတော့ကတော့ဘုရားကြီးများကတော့ဒီတလကဆိုတာကတော့ဆီတံမဲလို့ဘာသာပြန်ပါတယ်ဒါပဲနဲ့လို့ဒီဘာသာပြန်ဆိုခြင်းနဲ့ပတ်သက်ပြီးတော့ခွန်ကြီးခင့်ဆက်ဆက်ယတနာလေးတွေဖြစ်ပုံလေးတွေကိုတော့ဘုန်းကြီးနေနဲ့ဟောချင်ပါတယ်နော်အဲ့တော့ဒီနေရာမှာဇေယရံမဲဆိုပြီးဘာသာပြန်ထားတော့လေဂုခိဘာသာဂုခိအနေနဲ့တော်တော်လေးဆင်နေတဲ့အတွက်ဘာသာပြန်ပုံကိုတော့နည်းနည်းလေးပြင်ရမယ်ပုံစံတော့ရှိတယ်ဘယ်လိုလဲဆိုတော့ကိဟုတ်တာဟောနေဘာပြောချင်တာလဲဒီတရာကဟုတ်တာနော်ဇေယရံမဲလေးလက်ဆွဲပြီးတော့အတ္တမွေးရတယ်ဆိုတာဘယ်လိုဟာမျိုးပြောချင်တာလဲလို့မြေတော့တထဂိရာတင်ညာဝိကယနာတန်တိကံကရေကိတုခတေသူဒုဗ္ဗလမနုသေအဘိမဝိတဝဘလဝမနုတဝတင်ညာကိနိတဝကိသန္တိတထဒုဝေဇာပိနကိရတစင်စကကြာယတိကဇဘကုံဝဒိညာဝိကယကဏ္ဍဇဘကုံယောင်းကြကုံတော်သူတို့ဤတန်တိကအထံတို့ကရေကိတုဇဘကုံဝေယူတဲ့ပုဂ္ဂိုလ်တို့ဒီကတိတုဆက်ရောက်လမ်းကြကုံသည်ရှိသောဒုဗ္ဗလမနုသေအနွယ်နေတဲ့ပုဂ္ဂိုလ်တို့ကိုအဘိဝိတဝါလွှမ်းမုံဖြစ်စီ၍ဘလဝမနုသာဝအာကောင်နေတဲ့လူသားတို့ကသာလျှင်ဒိညာစဘာကိုကိနေတဝဝယ်၍ကိသန္တိသွားကြလေကုန်၏ဒုဗ္ဗလမနုသာအလွန်ဆင်းရဲပြီးတော့အနွယ်နေတဲ့ပုဂ္ဂိုလ်တွေကိုလွှမ်းမုံဖြစ်စီပြီးတော့ဘလဝမနုသာအာကောင်နေတဲ့ပုဂ္ဂိုလ်အဲ့ဒါတကယ်ခွန်အားပြောတာမဟုတ်ဘူးနော်ဘာအာကောင်နေဆိုတော့ပြည်သက်တွေနားလည်တယ်မို့လားဟမ်မပြောရဲဘူးနဲ့တွေ့တယ်ဘုန်းကြီးလည်းတိတ်မပြောရဲဘူးနော်အာကောင်းနေတဲ့ပုဂ္ဂိုလ်တွေကနေပြီးတော့ဘာလုပ်တယ်လဲဒိညာသဘာဝကိနေတဘာဝရဲ့ကိစ္စန္တိသွားကြကုန်ဤအာနေတဲ့ပုဂ္ဂိုလ်တွေကသဘာဝလို့မရဘူးအာကောင်းနေတဲ့ပုဂ္ဂိုလ်ခွန်အားကြီးမားနေတဲ့ပုဂ္ဂိုလ်အားရှိတဲ့ပုဂ္ဂိုလ်တွေကလူသားတွေကတန်လင်းသဘာဝလို့ရတယ်နော်ရတော့ဘာဖြစ်လဲဒုဗ္ဗလမနုတ္တအလဘမနမဟာတ္တံကရွန်တိဒုဗ္ဗလမနုတ္တအာနေတဲ့ပုဂ္ဂိုလ်တို့သည်အလဘမနာ
စကားဝဲယူ၍မရကြကုန်သည်ရှိသောမဟာတတ္တကျေလောင်ပြင်းပြတဲ့အတန်ကိုကရုဏတိအောမြည်ကြလေကုန်၏တို့အရင်တို့ရေးဆိုတဲ့ပုံစံနဲ့နည်းနည်းဆင်မြန်းဆင်မလာတော့မသိဘူးနော်အားနေတဲ့ပုဂ္ဂိုလ်တွေကစကားဝဲယူလို့မရတဲ့အတွက်ကျေလောင်ပြင်းပြတဲ့အတန်တွေဖြင့်ဩကြပြီဩကြတော့ဘာလို့လဲဒိညာဝိကယကသဗ္ဗေတသင်္ကခရိတမဟိဒိညာကရဏဌာနိဒိညာမမကဏိတာနိတိတာပိတဝဧကပတိဝနိသက္ခဏိတိတာပိတုံဒိညာဝိကယကသဘရောက်တဲ့ပုဂ္ဂိုလ်တို့သည်သဗ္ဗေတခန္သိသောသူတို့အသင်္ကချင်းသောချင်းကခရိတမငါတို့ပြုကြပါကုန်အံသဘရောက်တဲ့ပုဂ္ဂိုလ်တွေကဒီလိုဆိုတော့သူတို့ကလည်းစေတနာရှိကြပါတယ်သူအကုန်လုံးကိုချင်းရောက်မယ်အဲ့ဒီလိုနှလုံးပတ်ပြီးတော့ဘာဖြစ်လဲဒိညာကရဏဌာနိသဘစဘာကိုပြုတ်လို့တဲ့နေရာ၌ဝါစဘာတွေကိုစုပုံရောင်းချတဲ့နေရာ၌ဒိညာမမကံစဘာချင်းတဲ့ဘုဂောကောနိတိတပိတဝနေစီ၍စဘာဝင်ယူတဲ့စဘာရောင်းမဲ့နေရာစဘာတွေစုပုံထားတဲ့နေရာမှာစဘာချင်းတဲ့ပုဂ္ဂိုလ်တွေကိုအသင့်စောင့်ခိုင်းထားတယ်။ဧကပတိတဖက်သောနံပါတ်၌ဝနေဇခံစေစာရေးတတ်တဲ့ပုဂ္ဂိုလ်ကိုနိတိတပိသုံးနေထိုင်စေကြလေကုန်ပြီတဖက်ကနေပြီးတော့လက်မှတ်ရေးပေးတဲ့ပုဂ္ဂိုလ်တစ်ဖက်မှာစပန်းချင်းပေးတဲ့ပုဂ္ဂိုလ်ထားထားတယ်။ဒိညာဌိကဝနေဇကတတန်တိကကိစ္ဆန္တိဒိညာဌိကစပန်းကိုအလိုရှိတဲ့ပုဂ္ဂိုလ်တို့သည်ဝနေဇကတစပန်းဝဉ္ဇဉ်လက်မှရေးပေးတဲ့ပုဂ္ဂိုလ်ရဲ့ပုဂ္ဂိုလ်ဤတန်တိကအထံသောကိစ္ဆန္တိသွားကြရကုန်၏။စပန်းလိုချင်တဲ့ပုဂ္ဂိုလ်ကတော့စပန်းဝဉ္ဇဉ်ဖြင့်လက်မှရေးပေးတဲ့ပုဂ္ဂိုလ်ထံကိုပထမသွားရတယ်သောအင်္ဂတပဏိပါတိယမုဏ္ဏခေတဝါအိဋ္ဌာနမတဣတကံတတပန္တိတလကံလိခိတဝဒိဋ္ဌိသောထောပုဂ္ဂိုလ်သည်အင်္ဂတပဏိပါတိယရောက်ရှိလာသောအစဉ်အဖြစ်ရောက်ရှိလာတဲ့အစဉ်အဖြစ်ဆိုတာရှေ့တုန်းကလည်းဒီတန်းစီတဲ့စနစ်တော့ရှိကောင်းရှိလိမ့်မယ်လို့ခမင်းရပါတယ်နော်ရောက်ရှိလာသောအစဉ်ဖြစ်မူလတံပုဂ္ဂိုလ်ခေတဝါယူရဲ့အိဋ္ဌာနမတဤမိရှိသောပုဂ္ဂိုလ်ဟာဣတကံဤမြတ်လောက်သောသဘောကိုတတပန်ပေးပါဤတိဤသောတလကံတလကံလက်မှတ်ကိုလိခိတဝါရေး၍တလကံစာကိုလိခိတဝါရေး၍ဒီနေရာမှာတော့စည်ဒံစာလို့တော့ပြောဖို့မလွယ်တော့ဘူးစာရင်းပေးတာပဲနော်ဒါပြင်းနဲ့အဲ့ဒီစာကရှေ့ခေတ်ရင်းချင်းမှုကတော့အခုလိုစက္ကူပေါ်မှာရေးတဲ့ပုံစံတော့ဟုတ်ပုံမရဘူးနော်ထိုင်ရွတ်တို့လိုသုံးဖို့ဝှချမ်းတို့လိုဒီလိုအပေါ်မှာရေးပေးလိုက်တဲ့စာလို့ယူဆရပါတယ်ဒါကြောင့်ရှေ့ရခင်ကတော့နိစ္စထမ်းရွက်တို့လိုဝေချမ်းတို့လိုစာရီကိုတလကစေရံဆိုပြီးတော့ဒီလိုပဲခေါ်တယ်။အဲဒါတလကံစာကိုနိခိန်တဝါရေးဖြင့်ဒေတိပိဤတံဘုတ်ကိုပထမတွက်လိုက်တယ်။ဒီပုဂ္ဂိုလ်ကအိန္ဒုအိန္ဒဘယ်နှယောက်ရှိတယ်သူ့ကိုစဘာဘလောက်ပေးသိနေဆိုပြီးတော့ပေးသိနေစဘာရဲ့တံဘုတ်ကိုသူကယူပြီးတော့ဘယ်နှပြီပေးလိုက်ပါဘယ်နှတင်ပေးလိုက်ပါဆိုပြီးတော့အဲဒီစေရံအပြကပြားလေးပေါ်မှာစာရေးပေးလိုက်တယ်။စာရေးပြီးတော့ကဘာဖြစ်လဲတေတံငေတဝတိညာမဘဂတတတိကကံတဝတိဏပရိပတ္တိယတညာကနတိတေထောပုဂ္ဂိုလ်တို့သည်တန်ထောစေဒံလက်မှတ်ကိုကေတဝရွေ့ဒိညာမဘဂတသဘာချင်းတဲ့ပုဂ္ဂိုလ်ဤတတိကအထံတို့ကံတဝသွား၍ဒိညာပရိပတ္တိယပေးလိုက်တဲ့အစဉ်အဖြစ်ဒိညာသဘာကိုကနတိရယူကြလေကုန်၏အဲ့ဒီလက်မှတ်ရတဲ့ပုဂ္ဂိုလ်ကသဘာချင်းတဲ့ပုဂ္ဂိုလ်တန်သွားပြီးတော့ပေးလိုက်တဲ့အစဉ်အပြင်ဆိုတော့ကလက်မှတ်နံပါတ်ဘလောက်စက်တယ်ဖြင့်သူရေးပေးတဲ့ပုံစံအတိုင်းအစဉ်အတိုင်းစဘာတွေကိုချင်းပြီးတော့ပေးလိုက်တယ်။ဧဝံတလကာယတ္ထဇီဝိတာပုတ္တိတိတလကာဟုတ်တာ။ဧဝံဤသို့လေတ္ထထဝိရိသပြိနဲ့တလကာယစေရံဖြင့်ဇီဝိတာအတက်ကိုပုတ္တိဖြစ်စေတတ်ကြကုန်၏ဣတိထို့ကြောင့်တလကာဟုတ်တာတလကာဟုတ်တာဟူ၍ဥစ္စာတိဆိုကြကုန်၏။ဒီတော့ဒီနေရာမှာဆိုရင်တော့ခွဲတန်းချပေးတဲ့လက်မှတ်နဲ့အသက်မွေးရတယ်လို့ပန်းသာပြန်ရင်တော့မှန်တော့ပါလိမ့်မယ်နော်အဲဒီတော့အာနာရှိတဲ့အခဏကဇဘာရောင်းဝယ်တဲ့ပုံကိုယ်တွေကနေပြီးတော့အလုံးကိုချင်းမြောက်ချင်းနဲ့အတွက်သူတို့နဲ့ထိုက်တန်တယ်လို့ဘလောက်ရောင်းစီဆိုပြီးတော့ဒီလိုခွဲတန်းချပေးတဲ့လက်မှတ်ကလေးဖြင့်အသက်မွေးနေရတဲ့မြို့ဖြစ်သွားပြီအဲဒီလိုမြို့မှာယဟန်ဒီဘက်ကကြည့်လိုက်တော့ဘာဖြစ်မလဲနတုဂရာအုံစိနဘက်ခေနရပိတုအုံစိနဘက်ခေနသဘိတ်ကိုလဲဝဲပိုင်ဆွဲနေရဲ့ဆွမ်းရှာဝင်ချင်းဖြင့်ရပေတုံတထတလွန်မြတ်တန်းချင်းခန္ဓာတုက္ကရာမလွယ်ပြီသူတို့မှသူတို့အိန္ဒုအိန္ဒာတိနဲ့စီးကြိုက်ဝါကြိုက်ထိုက်တန်ယုံမဲအစာအာဟာရကရရှိကြတယ်ရရှိလိုက်တော့ယဟန်ဒီမြို့ရဲရတဲ့မှာ
တပိတ်ပိုက်ပြီးဆွမ်းခံရှာဖွေပြီးစမ်းမယ်ဆိုရင်တော့တရက်တလွတ်မြတ်တတ်ဖို့ဆိုတာဘယ်လိုမှမဖြစ်နိုင်ဘူးတဲ့နော်အဲ့တော့ဘယ်လိုဖြစ်လာလဲဆိုတော့ဩဇာစရိယမိခာစရိယဆိုတာကတော့ဘုရားဆရှိတော်အရိယတော်ကောင်းတို့ဆွမ်းအဟာရကိုရှာဖွေတဲ့စနစ်တစ်ခုပါပဲတပိတ်ကိုလက်ဝဲပိုက်ဆွဲပြီးတော့သလုံးမြင်ကောင်းချင်းတစ်ချောင်းကိုရင်းနှီးပြီးတော့မှအေးစင်နဲ့လဲပြီးဆွမ်းခံရတယ်ဒါကဘုရားဆရှိတော်အရိယတော်ကောင်းတို့ရဲ့စွမ်းအဟာရကိုရှာဖွေဖို့ကျင့်ဝတ်ပฏิပတ်တစ်ခုဖြစ်ပါတယ်အဲ့ဒီကျင့်ဝတ်ပฏิပတ်တစ်ခုကိုလိုက်နာပြုကျင့်ပြီးတော့တနေ့လုံးလှဲ့လည်ပြီးစွမ်းခံတော့လဲတပန်းစာမျက်တာယုံကိုမရနိုင်တဲ့အခြေအနေရှိလာပြီနော်အခြေအနေရှိလာတဲ့အချိန်ကကြတော့ဘယ်လိုဖြစ်လာလဲဒီနာခောပနာတမယေနဥဒ္ဒရာပဋ္ဌကအတ္တဝဏိစာပိစ္ဆမတ္တိဟိအတ္တတေဟိဝိရင်းဇဝတဝါတံဥပကတဟွန်တိဒိနကောပနာတမယေနထောခာ၌ကဥဒ္ဒရာပထကခင်္ခာမြင့်မြောက်ဖဲ၌တည်ရှိကြကုန်သောအတ္တဝဏိဇမြင့်ကုန်မြင့်ကုန်တဲ့တို့သည်ဝိဉ္ဇမတ္တိဟိအတ္တတရေဟိ900ကုန်သောမြင့်တော်နှင့်ဝိရင်းဇပြီးသောဝတဝတံမောခုခြင်းသောဥပကတကရောက်၍လာကြကုန်သည်ဟွန်တိဖြစ်ကြလေကုန်၏အဲ့ဒီနှစ်မှာဥဒ္ဒရာပထကခေါ်တဲ့ခင်္ခာမြင့်ရဲ့မြောက်ပိုင်းတည်ရှိနေတဲ့ပုဂ္ဂိုလ်တွေအိန္ဒိယမှာခေကမြစ်ကတော်တော်လေးအချက်အချာကြတော့ခေကမြစ်ကမြောက်ပိုင်းမှာတည်ရှိတဲ့ပုဂ္ဂိုလ်ခေကမြစ်ရဲ့တောင်ပိုင်းမှာတည်ရှိတဲ့ပုဂ္ဂိုလ်ဆိုပြီးတော့ဒီလိုများသောအဖြစ်စာပေမှာသုံးရတယ်နော်အဲ့ဒီလိုသုံးလိုက်တော့ခေကမြစ်မြောက်ပိုင်းမှာရှိတဲ့ပုဂ္ဂိုလ်တွေကခေကမြစ်တောင်ပိုင်းလာပြီးတော့သူတို့ကမြင်းတွေကိုအယောင်းဝယ်လုပ်ကြတယ်မြင်းတွေကိုအယောင်းဝယ်လုပ်တော့ဈေးကောင်းကောင်းရဖို့ရန်အတွက်ကမလုပ်ရတလေလို့မြည်တော့အချင်းစောင့်ရတယ်အချင်းစောင့်ရတော့မိုးခိုရတယ်ဝိညာဉ်မျိုးရဲ့အမြင်ဘက်တဏှာမှာတင့်တင့်တဲ့တဏှာမှာတဲတွေထိုးပြီးတော့အဲ့ဒီမြင်း900နှစ်ဒီကုံတဲတွေကအဲ့ဒီမှာမိုးခိုကြတယ်မိုးခိုတဲ့ဒီနေရာတွေကိုအတ္တမန္တရိကမြင်ဝိုင်းဆိုပြီးတော့ဒီလိုသုံးတယ်အဲ့ဒီလိုသုံးလိုက်တဲ့ဒီမြင်းတွေအတွက်စားဖို့ရန်ကုံတဲတွေကနေပြီးတော့မြင့်တို့ဘာလို့ရှာကြွရမယ်ဆိုလို့ရှိရင်အခက်ခဲရှိကောင်းရှိနိုင်တယ်ဆိုတဲ့ရည်ရွယ်ချက်ဖြင့်မယောဇဏ်တွေကိုသူတို့ကယူလာကြတယ်မယောဇဏ်တွေကိုယူလာကြတဲ့အချိန်ခါကျတော့အဲ့ဒီဂုံတွေကတနည်းမျိုးရဲကိုလှည့်လည်ပြီးကြီးလိုက်တယ်ကြီးလိုက်တဲ့အချိန်ခါမှာယဟန်တန်ဃာတွေကိုဆွန့်လောင်းနေတဲ့ပုဂ္ဂိုလ်မတွေ့ရဘူးဆွန့်လောင်းနေတဲ့ပုဂ္ဂိုလ်တွေမတွေ့တော့ယဟန်တန်ဃာတွေတပိတ်ထဲကြီးလိုက်တော့လည်းဆွန့်ကမရှိဘူးဘယ်နည်းရလဲတင်းရဲ့၂ရက်၃ရက်၃လရက်လောက်ဖြစ်သွားပြီဘယ်နေတော့မြည်တတ်ဒီဒီနေ့ဆုံးခံလို့ရှိရင်ဆုံးမရတော့ဘယ်နှစ်ရက်လောက်ရှိလဲဟမ်နည်းနည်းလေးစဉ်းစားကြနော်ကိုကအိုနန္ဒီဒုက္ခပြိမှလွတ်ရဖြစ်တဲ့တရားကိုကြိုးစားအထုတ်ကြတာပါကြိုးစားအထုတ်နေတဲ့အချိန်ခါမှာအကြောင်းအလျော်စွာတရက်တလေအစင်မပြေလို့များမျက်နှာလေးတွေကရှုပ်မဲ့နေတဲ့ပုံစံဖြစ်တင်သလားမဖြစ်တင်ဘူးဒီကုဒီမှကြီးအဲ့ရလေဘာမှမစားရဘူးနှစ်ရက်လည်းဘာမှမစားရဘူးသုံးရက်လည်းဘာမှမစားရဘူးနော်အဲ့ဒီပုံစံဖြစ်နေတဲ့အချိန်ခါကျတော့ဘာလုပ်ကြလဲဒေဟိအတ္တမန္တလိကတုဘိက္ခုနံပဋ္ဌပဋ္ဌမူလကပညာတံဟောတိဒေဟိတို့မြင်ကုန်တဲ့တို့သည်အတ္တမန္တလိကတုမြင်ဝိုင်းတို့၌ဘိက္ခုနံယဟန်တော်တို့အားပဋ္ဌပဋ္ဌပူလကံဒဇလေဒဇလေစီသောမယောဇံကိုပညာတံဝတ္တိထအတိဟောတိဖြစ်၏ပဋ္ဌာကို观察ဆိုပြီးတော့ဘာသာပြန်နာလည်းရှိတယ်ဒါကတော့မကရ观察ဆိုပြီးဒီလိုပြောကြတယ်ဒီမကရ观察ကခုခေတ်အပြောနဲ့ပြောရင်တော့ဒဇလဲဆိုပြီးသူတို့ဘုရားကြီးမြတ်ကဘာသာပြန်ကြတယ်ဒဇလဲဒီခုခေတ်အသုံးနှုတ်နဲ့ဆိုရင်တော့နုစီဘူးနှလုံးရှိပါတယ်နော်တပါးတပါးကိုနုစီဘူးနှလုံးကြလောင်းလှူဖို့ရအတွက်ယဟန္တာတွေကတန်ဃာတွေကိုလျှောက်ထားပြီးတော့ဝတ္တီထားကြတယ်နော်အဲဒီလိုဝတ္တီထားကြတဲ့အချိန်ခါကျတော့ဘာဖြစ်လဲဘာဖြစ်လို့ဒီနေရာမှာဒီမြင့်ကုံတဲတွေကယဟန်တန်ဃာတွေကိုဒီလိုဝန်ညှိထားရတဲ့ဆိုတာနဲ့ပတ်သက်ပြီးတော့နော်အထက်ကရကနည်းနည်းလေးရှင်းပြထားပါတယ်ဒီရှင်းလင်းချက်ကလေးကိုဘုန်းကြီးနည်းနည်းလေးထပ်မှန်ပြီးတော့ဘုန်းကြီးကလည်းရှင်းပြခြင်းနဲ့နာဟိတေတခိဏပဋ္ဌမနုဿဝိယအတ္တတအပတနာဣထုကိင္ကမြေမြောက်ပိုင်းသားတို့သည်တခိဏပဋ္ဌမနုဿဝိယကိင္ကမြေတောင်ပိုင်းသားတို့ကဲ့သို့အတ္တတရာတရားမရှိတဲ့ပုဂ္ဂိုလ်တို့သည်
အပတန္တယရဏသုဘကိုမကြည်ညိုတဲ့ပုဂ္ဂိုလ်တို့ဒီနာဟွန်ဒီမဖြစ်ကြလေကုန်။ငင်္ဂါမြင့်မြောက်ပိုင်းမှာရှိတဲ့မြောက်ပိုင်းသားတွေကငင်္ဂါမြင့်တောင်ပိုင်းသားတွေလိုယရဏသုဘအပေါ်နဲ့မယုံကြည်တဲ့တရားတရားမကြည်ညိုတဲ့တရားတရားရှိတဲ့ပုဂ္ဂိုလ်တွေမဟုတ်ဘူး။တေပဏ္ဏတတ္တပတ္တနာဗုဒ္ဓမမကတပ္ပမမကသံဃမမကဒီပါဏထုခင်္ကမြင့်မြောက်ပိုင်းသားတို့ဒီကတဏ္ဍာယုံကြည်ချက်တရားတရားထင်ရှားရှိကြကုန်၏ပတ္တနာယရဏသုံးပါးကိုကြည်ညိုကြကုန်၏ဗုဒ္ဓမာမကဖျားကိုမြတ်လို့ကြကုန်၏ဓမ္မမကတရားတော်ကိုမြတ်လို့ကြကုန်၏သံဃမမကသံဃတော်ကိုမြတ်လို့ကြကုန်၏ဘာတွေကိုမြတ်လို့တယ်လဲဖျားကိုမြတ်လို့တယ်တရားတော်ကိုမြတ်လို့တယ်သံဃတော်ကိုမြတ်လို့တယ်နားလည်နေတယ်နားလည်နေတယ်နော်တိဘုဗ္ဗနာတမယကိနသိတိဝကရဏိယေနနဂရံဘဝိတန္တတွေ့တျောတိဝတိအတ္တတံတုတတ္တတဘိက္ခုတုနေဝုထေတုပါရုတိဣရိယပတ္ထသမ္မာနေတကလံမိနဂရံပိန္ဒာယစရိတဝကိစီအလဘမနေတိတဝါနေသံဣဒ္ဓတဟောတိဒိဋ္ဌုမြင့်ကုံတေတို့တိဘုဗ္ဗနာတမယနံ၌အခါ၌ကိနသိတိဝကရဏိယေနဒဇံတခုသောပြုဝေကိစ္စဖြင့်နဂရံမြို့တွင်သောပဝိတန္တဝင်ရောက်ရေးသွားကြကုန်သည်ရှိသောတွေတရားဒီဝတိနှစ်ရက်သုံးရက်တို့ပတ်လုံးသူနေဝုထေကောင်းစွာဝုယုံ၍ထကောင်းစွာဝု၍ထကောင်းသောသူပါရုတေကောင်းစွာယုံ၍ထကောင်းသောကောင်းစွာဝတ်ထားတဲ့ဆရာကအတွင်းကတင်းမိုင်ကောင်းစွာယုံထားတဲ့ဆရာကအဘောကဧကတိနော်ကောင်းစွာဝုယုံထကြကောင်းသောဣရိယာပဋ္ဌသံဘာနိဣရိယာဘုံဖြင့်ပြည့်စုံတော်မူကြကောင်းသောဘောဘုံလာဘုံနေဘုံထိုင်ဘုံကြည့်လိုက်တဲ့အချိန်ခါမှာကြီးညိုပွဲဂုံကိုဆောင်ထားနိုင်တဲ့အရိယာဘုဒ္ဓင်းနဲ့ပြည်စုံနေတယ်အမတန်ငြိမ့်သက်နေတယ်ဟိုကြည့်လိုက်ဒီကြည့်လိုက်ဆိုတဲ့ပုံစံမျိုးတွေဟုတ်သလားမဟုတ်ဘူးနော်အရိယာပဋ္ဌာန်မှန်နေအရိယာဘုဒ္ဓင်းပြည်စုံတော်မူကြကုန်သောတတ္တထဘိက္ခုခုနှစ်ပါးရှင်းပါကုန်သောယဟန်တော်တို့ကိုအတ္တတန်သူမြင်တော့မြင်ကြလေကုန်ပြီယဟန်တော်ခုနှစ်ပါးရှင်းပါမြင်တယ်မြင်လိုက်ပြီတော့ဘာလို့လဲဒီယဟန်ဒီကဘာလို့နေတယ်။တကလံဖြင့်နဂရံတစ်မျိုးလုံးခေါ်တော်လည်းဖက်ပိန္ဒယဆွမ်းလုံးကစရိတ်တော်နဲ့လည်းကြကုန်သည်ရှိသောကိစီတစုံတစ်ခုကိုမြတ်အလဘမနှင့်မရရှိကြကုန်သည်တို့ကိုဒိဋ္ဌဝတွေ့မြင်ကြကုန်သည်ဖြစ်၍နေတံထုံမြင့်ကုန်တဲ့တို့ရဲ့တန်တန်းနဲ့ဣတံဣတောပြိဝိတကောဣတောသောစိတ်အကြံစီသည်ဟောသည်ဖြစ်ပေါ်ခဲ့လိမ့်မည်။ဒီခုနှစ်ပါးရှိပါသောယဟန်တော်ဒီကအမတန်ကြီးကျိုးပဲကောင်ဆောင်ထားတဲ့ကောင်းစွာဝုံယုံထားတဲ့အရိယဘုဒ္ဓင်းနဲ့ပြည့်စုံနေတဲ့သူတော်ကောင်းတွေဖြစ်တော်လဲဓမြောလုံးကိုလှည့်လည်ပြီးဆွမ်းခံလိုက်တာတစုံတစ်ခုဘာမှမရတာကိုသူတို့သွားတွေ့တယ်ဘာမှမရတာတွေ့လိုက်တဲ့အချိန်ခါသူတို့ရဲ့တန်တမ်းမှစိတ်အကြံစီတစ်ခုဖြစ်လာပြီအယံဣမနဂရဥပနေတယဝတ္တဥပကတာသာတကိသဝတ္တတိနသကိသီလဗန္တိအတိဝိယကိလမန္တိအယအရှင်ကောင်းအရှင်မြတ်တို့သည်ဣမန္နကရဤဝိရိသမြို့ကိုဥပနိဒ္ဒယအမိပြု၍ဝတ္တံဥပါကတဝါစုဝါကတော်မူကြကုန်၏သာတကင်းစသာလမုတ်တုံချင်းဆိုတဲ့ဘေဒုက္ခတိလဝတ္တတိဖြစ်ပေါ်၍နေပေ၏ဂိဟိစီတစုံတစ်ခုကိုမျှနတ်စာလဗန္တိရလည်းမရရှိကြလေကုန်ဩအရှင်ကောင်းအရှင်မြတ်တိဒီဝိရိသမြို့ကိုတော့အမိပြုပြီးဝါစုဝါကကြပြီသံလမုတ်တိတ်တဲ့ဒုက္ခလည်းခန္ဒီရောက်ရှိနေပြီ။သွမ်းခံလိုက်တဲ့အချင်းခါလည်းဒီစွန်းတစ်ခုဘာမှမရကြပါလား။အတိဝိယအလွန်လင်းကိလမန္တိပင်မနွမ်းနေတော်မူကြလေကုန်၏။အော်အလွန်ပင်မနွမ်းနေပြီ။ဘယ်နည်းလောက်ရှိသွားပြီလဲ။၃ရက်လောက်ရှိပြီမစားရနော်။၃ရက်လောက်မစားရဘူးဆိုလို့ရှိရင်တော့တော်တော်လေးတော့မပင်မဘူးလား။ပင်မလာပြီ။တပ်ဖြစ်တတ်တာအာဟာရထိတိကပဲနော်။အဲ့ဒီပင်မနေတဲ့ပုံကိုယ်ကြီးကြည့်လိုက်ရင်ယဟန္တာမထေမြတ်တည်းလေပန်းကြတယ်ဘုရားရှင်လည်းပါပါတယ်နော်အတိတ်ကဘုရားဘုရားရှင်ရဲ့တပိသာဝကတွေကိုနင်တို့တလေးစံမစမ်းနဲ့မယောစံစမ်းကြဆိုပြီးတော့ပြစ်မှားခဲ့တဲ့ဝစီမေတ္တအကုသိုလ်ကံကအကျိုးမေ့ဖို့ရအတွက်လှလှလေးအကွက်ဆင်မထားဘူးလားအကွက်ဆင်ထားတယ်နော်ဒါကံကအကွက်ဆင်ပြီးတယ်လမ်းခင်းပြီးနေတာဒီလိုဖြစ်အောင်ကိုကံကဖန်တီးမပေးဘူးလားဖန်တီးပေးနေပြီနော်အလံပင်မနေပြီမယင်စမအာဂန္ဓုကနတကောမနေသနေသတိဝတိကယကုံသဗတ္တိသပတိယတိတောမယင်စငါတို့သည်လည်းဖက်အာဂန္ဓုကဧတေအာဂန္ဓုတို့သည်အမှန်ဖြစ်ကြကုန်၏နေသထောယဟန္တော်တို့အဖို့ဒီဝတိကနေတယကုံသယကုကို၎င်းဗတ္တိသဆွမ်းကို၎င်းသ
ပဋိယာတိတောစီမံခံခွဲရဲ့ပြည့်ခြင်းခန္ဓာတကောမှမစွန့်နိုင်ကြလေကုန်။ဟောတို့ကလည်းဒီမျိုးမှအဲ့တဲ့အာကန္တုတွေဖြစ်နေကြတယ်။ဒီရတော်တွေအတွက်နေတဲ့နေတဲ့ယာကုကိုစီမံပေးဖို့လည်းတို့မစွန့်နိုင်ဘူး။စွန့်ကိုတို့စီမံပေးဖို့လည်းမစွန့်နိုင်ဖြစ်နေကြပြီ။နော်။အမင်္ဂပဏအတ္တတယိစ္ဆပတ္တောသဒုက္ခတုပတ္တံလပန္တိအမင်္ဂပဏအတ္တငါတို့ရဲ့မြင်းတို့ဒီကတယင်စာညာကြအခါ၌၎င်းဘတ်တော်စာနာနဲ့အခါ၌၎င်းဒွိခတုံနှစ်ကြိမ်တိုင်းတိုင်းဘတ်တံဘတ်တံထမင်းကိုလပန်းတည်းရရှိနေကြလေကုန်၏ဘတ်တံမယောဇံဆိုတဲ့ထမင်းကိုလပန်းတည်းရရှိနေကြလေကုန်၏မြင်းနေဝရင်းသုံးလစားဖို့ရန်အတွက်နှစ်ထက်စာမြင်းတကောင်တကောင်အတွက်နှစ်ထက်စာနှစ်ထက်စာစီမံပြီးတော့သူတို့ကမယောဇံနေယူလာကြတယ်အဲ့လိုယူလာလိုက်တဲ့အချိန်ကကြတော့မြင်းနေကမနဲ့စာလဲစားရတဲ့ညစာလဲစားရတယ်ယဟန်ဒီကမနဲ့စာကောညစာကောစားရသလားမစားရဘူးကံဒီကဖန်တီးထားတယ်နော်အမင်္ဂပဏအတ္တတယိသပဏိသဒုက္ခတုပတ္တံလပန္တိအမင်္ဂပဏအတ္တငါရုရဲ့မြင်းတို့ဒီကတာယင်စာညာချံအခါ၌၎င်းပတ္တောစာနံနဲ့အခါ၌၎င်းဒုက္ခတုံနှစ်ကြိမ်တိုင်းတိုင်းပတ္တံဆွမ်းကိုပတ္တံမယောဇံဆိုတဲ့အစာကိုလပန္တိရရှိကြလေကုန်၏ယန္တုနာမယဧကမေကတအတ္တတပန္တရတပတ္တတော်ဧကေကမေတ္တဧကမေကတဘိက္ခုနောပဋ္ဌာပတ္တပုလကံတရိယာမမယံကတုတိဧကမေကတအတ္တတတကောင်းတကောင်းသောမြည်ဤအတွက်ပန္တရတပတ္တတော်နနစ္စမဧကမေကတဘိက္ခုနောယဟန်တပတ္တပအာပဋ္ဌာပတ္တပုလကံဒဇလဲဒဇလဲမြှောက်တော့သောမယောဇံကိုတရိယာမပေးလှူကြရပါကုန်မူကယန္တုနာကောင်းလေစွာမြင်းကြီးကနှစ်ထပ်စားနေရပြီနှစ်ထပ်စားတဲ့မြင်းစာတွေတက်ကနေပြီနနဲ့တစ်ထပ်စားလောက်ကိုယဟန်တပတ်တပါတစလဲစီတစလဲစီလောက်တို့ပေးလှူရရင်တော့သိကောင်းမယ်ဒီနေ့ယောဂီတွေစားနေရတာမြင်းစာနဲ့စားမင်းဆိုရင်တော့ဘယ်တင်းကကောင်းမလဲဟမ်မြင်းစာကဘယ်လိုဖန်လဲဆိုတော့မယောဇံမယောဇံဆိုတာကဂျုံဖြူဆိုပြီးတော့ဒီလိုဘာသာပြန်ပါတယ်နော်အဲ့ဒီဆံကိုဘယ်လိုစားရလဲဆိုတာကိုဘုန်းကြီးနည်းနည်းလေးပြောမယ်။ဧဝံအယစာနဂိလမိတ္တံတိအတ္တစာယပိတ္တံတိဧဝံဤသောပြုမှုဧဝံဤသောပေးလူနိုင်ခြင်းတိရှိသောအယစာအရှင်ကောင်းအရှင်မြတ်တို့သည်လည်းပဲနဂိလမိမန်နဂိလမိတ္တံတိမပင်မှန်းကြ၎င်းလတ္တအတ္တစာမြင်တို့သည်လည်းပဲယပိတ္တံတိမြတ်တာနိုင်ကြပေကုန်လတ္တဣတိဧတံဧသောပရိဝိတ္တကောဤသောစိတ်အကြံစီသည်အဟောတိဖြစ်ပေါ်ခဲ့လေပြီ။အော်တို့ဒီလိုလှူလိုက်မယ်ဆိုရင်အရှင်ကောင်းအရှင်မြတ်တွေလည်းမပင်မမဲ့ရှိကြလိမ့်မယ်မြင်းနေလည်းမျက်တာပြီးနေထိုင်နေနှိုင်ကြပေးလိမ့်မယ်လို့ဒီလိုစိတ်အကြံစီဖြစ်လာတယ်အဲဒီလိုစိတ်အကြံစီဖြစ်တဲ့အတွက်ဘာလို့လဲဒီဘိက္ခုနာတဏိကံကတဝဧတမတ္ထအရောစေတဝဗန္တိတုံမီပတ္ထပတ္ထဘုလကပရိကိတဝယံဝတံဝကတဝပရိဘုံဇထတိယသိတဝတိဝတိကံပတ္ထပတ္ထဘုလကပညာပေသောဒေထမြင့်ကုန်တဲ့တို့ဒီဘိက္ခုနာယံတို့ရဲ့တတိကအထံတို့ကန္တဝါတ၍ဣဒ္ဓမထံဤအကြောင်းအရာကိုအာရိစ္စအရောစိတဝါလျှောက်တာလျှောက်ကြကြကုန်၍အရောစိတဝါလျှောက်ထားကြကုန်၍ဗန္တိအရှင်ဖုရားတို့တုံမေရှင်ဖုရားတို့သည်ပဋ္ဌပဒပုလကံတစ္ဆလဲတစ္ဆလဲမြတ်လောက်သောမယောဇံကိုပရိကိတဝါအလှခံတော်မူကြကုန်၍ယံဝတံဝါသင့်တဲ့အောင်ကတဝါပြုလို့ကြကုန်၏ပြိဘုံဇထဖုံးပေသုံးဆောင်တော်မူကြပါကုန်ဣတိဤသောရာစိတဝါတောင်းမှလျှောက်ထား၍ဒေဝတိကနှိတိုင်းနှိတိုင်းပတ္ထပတ္ထပုလကံတဇလဲတဇလဲမြတ်လောက်သောမယောဇံကိုပညာပေသုံးဝတ္တိ၍ထားကြလေကုန်မည်အဲဒီလိုအကျိုးကြောင့်ဉာဏ်ဤထံသွားတင်ပြလျှောက်ထားပြီးတဲ့အချိန်ကကြတော့မှအရှင်မြတ်တို့ဗျာတပည့်တော်တို့သည်ဒီနေ့မှတဇလဲတဇလဲသောမယောဇံကိုတပည့်တော်တို့ထံမှအလှခံမှတပည့်တော်တို့လှူပါမယ်။တစလဲတစလဲသောမယောဇံကိုတပည့်တော်တို့လှူပါမယ်။တပည့်တော်တို့ထံမှတစလဲတစလဲမြတ်လောက်သောမယောဇံကိုအလှခံရောမူကြပါအလှခံပြီးအရှင်ပြတို့တင့်တော်တို့စီမံပြီးတော့တန်လင်းဖုံးပေးသုံးဆောင်တော်မူကြပါဆိုပြီးတော့လျှောက်ထားတယ်။အဲဒီလိုလျှောက်ထားပြီးတော့နေတိုင်းနေတိုင်းဒီဟန်တော်တွေကိုတစလဲတစလဲသောမယောဇံတွေကိုဝတ်တည်ထားပြီးတော့လှူဒါန်းပူဇော်ကြတယ်နော်ပူဇော်တဲ့အတွက်ဘာဖြစ်လဲဘိက္ခုပုဗ္ဗန္နတမယနေဝသင်္တဝပတ္တသီဝရမတယဝေရင်ဇံပိဏ္ဍာယပဝိတ္တိတောပိဏ္ဍာအလ